အားလုံးပဲမင်္ဂလာပါပို့ပေါ့ YouTube Channel ကနေပြီဆိုတော့ကြိုဆိုပါရစေကျွန်တော်ဒီနေ့ဖတ်ကြားပေးမယ့်စာအုပ်ရဲ့အမည်ကတော့ဆရာအများတန်းတင်ရေးတဲ့မမဆိုတဲ့စာအုပ်ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့အပိုင်း၃ကိုဆက်လက်ဖတ်ကြားပြီးတော့မှာဖြစ်ပါတယ်ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာမမရောက်သည်ဟုကြားသဖြင့်ဧည့်သည်တပွဲပွဲရောက်လာကြသည်အရာရှိကတော်များစစ်ဘိုလ်ကတော်များနှင့်အနာရနိုင်ငံရေးပါတီလက်အောက်ခံအမျိုးသမီးအဖွဲ့ခေါင်းဆောင်များကုံတယ်များအစသဖြင့်ဝင်လာမဆဲတဲသေးဖြစ်နေ၏မမသည်တနေ့လုံးဘဲကိုမှမထွက်ရပဲလာသမျှဧည့်သည်တွေကိုဧည့်ခံစကားပြောနေရသည်နေ့လယ်ရုံစင်းချင်းတွင်မမောင်လက်ပြန်မလာပဲဒရိုင်ဘာလာ၍ကော်ဖီဘူးနှင့်အစားစရာများကိုလာယူလေသည်မမသည်မမောင်လက်အားညစာကိုအိမ်တွင်စားရန်နှင့်စောစောပြန်လာစီရန်စာရေး၍ဒရိုင်ဘာကိုပေးလိုက်လေသည်ညနေတွင်မောင်မောင်လက်သည်စောစောစီစီပြန်လာကညစာကိုအိမ်မှပင်စားသည်ခင်ရီနှင့်စကားပြောသည်ခင်ရီကလည်းသူ့ကိုခါတိုင်းခေါ်သလိုမောင်ဟုခေါ်သည်တို့ရသည်နှစ်ယောက်စလုံးမှာခက်စိမ့်စိမ့်ဖြစ်နေသည်ကိုတွေ့ရသည်ညီတို့ပင်ဖြစ်စေကွဲစကားတော့နောက်ထပ်မပြောကြခြင်းမလားကောင်းသောလက္ခဏာပင်ဖြစ်သည်ညစာစာပွဲပြီး၍ဝိုင်းဖွဲ့စကားပြောနေတော့ကားတစ်စီးဖြင့်ခင်သည်သည်ရောက်လာသည်ခင်တီတီမှာမမကို၃လေးခံလောက်သာတွေ့ဘူးပေသည်ခင်တီတီလာခြင်းမှာဝတ္တရအရာအနှုတ်ဆက်ရလာခြင်းဖြစ်တော်လဲမမလိုရန်ကုန်အထက်တန်းလွာတွင်ထင်ရှားကြော်ကြားနေသောမင်းကြီးကတော်တဦးရဲ့အသွင်ပြန်လက္ခဏာကို၎င်းဝတ်စားစင်ရင်ပုံကို၎င်းအကဲခတ်ရန်လာခြင်းလည်းဖြစ်ပေသည်ခဏကြာလျင်ခင်ရီအပေါ်တို့တက်သွား၏ကလေးသွားတိတ်သည်နှင့်မမော်လက်သည်လည်းတက်လိုက်သွားလျင်မမမှာပြုံး၍ကြင်ရစ်ခဲ့လေ၏မမသည်ပိုးပြော့အင်ကြီးနဲ့ပြာရောင်လက်ပြတ်ထူတဲ့လုံးကြီးအပြာရောင်နဲ့ဆက်ပင်ကိုနောက်တွဲထုံးကရိုးရိုးကလေးဝတ်ဆင်ထားသည်ဟောင်ကောင်မှဝယ်လာသောနီလာမြုပ်နှစ်တောင်းကိုပန်ထားသည်ညာဘက်တွင်ကျိုးပြော့လက်ကောက်တစ်ဖက်နဲ့ဘယ်ဘက်တွင်နာယီမြုပ်ထားသည့်ပလက်တီနမ်လက်ကောက်တစ်ဖက်ကိုဝတ်ထားသည်ခင်တီတီခန့်ရိုးရိုးဝတ်ဆင်ထားပြီးကြပြာဆန်ဆန်လှနေသောမမကိုငေးဆိုင်ကြည့်ကအဝတ်အစားအစဉ်အပြင်ကိုအသေးစိတ်မှတ်သားနေသည်နောက်မမအားသူ့မွေးနေ့ပြီးမှရန်ကုန်ပြန်ရန်ပြောနေ၏တီတီမွေးနေ့ကဘယ်တော့လဲ၃ရက်နေ့မှာပါတီတီမွေးနေ့ရောက်အောင်တော့နေပါတော့မမခင်တီတီကခက်နှဲ့နှဲ့ကလေးပြောလိုက်နေတော့နေချင်ပါလေတီတီရဲ့ဒါပေမဲ့ကိုကိုတယောက်ထဲရဲ့ပြီးတော့သားကလည်းမေမေပြန်လာခဲ့ရမယ်လို့တဖွားဖွားမှားလိုက်တော့ဟဲ့အမမရဲ့တီတီမွေးနေ့ပြီးမှလာမယ်လို့စာရေးပါတီတီကိုယ်တိုင်လည်းမမကိုတီတီမွေးနေ့ပြီးမှလွတ်မယ်လို့အကိုကြီးစီစာဆောင်ရေးလိုက်မယ်ဟုတ်လားနော်မမတီတီကဒီလောက်နေစီကျမတော့လဲမမနေရတာပေါ့ကွယ်ဒီအချိန်ဟာတီတီအဖို့အပျော်ဆုံးအချိန်မဟုတ်လားတီတီရဲ့အပျော်ဆုံးအချိန်မှာမမပါရှိသင့်တယ်လို့တီတီကဖိတ်လို့ရှိရင်လည်းမမမငြင်းရက်ပါဘူးမောင်မောင်လည်းပြောလို့မမသိပြီးပါပြီမောင်သက်ဆွေတောင်ဘူတာမှာတွေ့ခဲ့သေးတယ်။အော်မမနဲ့တွေ့ခဲ့သလား။တားထက်နေပါအောင်။အကိုလေးကတိတိအကြောင်းတွေဘာတွေများမမကိုပြောလို့လဲ။ဟောဒီအကိုလေးဟာဒီလိုကြီးပဲ။တိတိကနှုတ်ခမ်းကလေးစုကပြောလိုက်။မမကတိတိအားပြုံးရကြည့်ကအတင်းဖြင်းတွေပေါ့ကွယ်။မမသက်ရဲ့မိမိနဲ့မမနဲ့တတွဲတယ်။တားအကြောင်းပြောလိုက်ရတာလေ။တွတ်တွတ်နဲ့ဘာတွေများပြောလို့လဲမမရဲ့။ခင်တီတီကတိချင်စိတ်ကိုဖုံးဖိ၍ခပ်ပေါ်ပေါ်ဟန်ဖြင့်မေးလိုက်။"အိုး၊စုံလို့ပါပဲ။သူ့အမေကမောင်သက်ဆွေကိုတော်တော်ချစ်ပုံရတယ်။မောင်သက်ဆွေဟာပညာကျိုးစားကြောင်းငငယ်ကလေးကတခြားကလေးတွေနဲ့မတူထူခြားကြောင်းလူပြိုပေါက်တုံးကမိန်းကလေးတယောက်ရင်းနှစ်လို့အသက်ဆုံးကယ်ဘူးခဲ့ကြောင်းစပြီးစုံပါတယ်။မောင်သက်ဆွေဟာလူတော်ကလေးပါကွယ်။"မမသည်ခင်တီတီကိုပြောပြရင်ဘုရားယုံတွင်အလို့သမားမိမအားဝင်းနေရပေးခဲ့သည်ကိုပါအမှတ်ရလာလေ။တို့ရာတွင်ဒီအကြောင်းကိုမူခင်တီတီအားဖွင့်မပြောလိုက်ပေ။မမသည်အမင်္ဂလာအဖြစ်ပြက်ကြီးကိုစိတ်ထဲတွင်ထင်မြင်ကာကတုတ်ကရင်ဖြစ်လာသည်ဖြင့်အဖြစ်ပြက်နှင့်ပတ်သက်သည့်ဝင်းနေရပေးသည့်ကိစ္စကိုခြံလက်၍ထားလိုက်ခြင်းဖြစ်ပေသည်။အပေါ်တက်မမခန်ကအိုက်လိုက်မယ်လို့ထင်လို့အခန်းသွားရွှေ့နေတာ။မောင်တော့ပစ္စည်းတွေနေရာချခိုင်းရင်ကြံရင်ခဲ့လေခင်ရီကရှက်စနိုးပြုံး၍ပြန်ပြောသည်"အိုးရီကလည်းကွယ်ကိစ္စမရှိပါဘူးအိုက်တဲ့နေရာကလာတာအိုက်မှာပေါ့မမကဘယ်နေရာအိယအိယအိပ်ပြောတာပဲရီတော့ကိုကြီးကတော့နည်းနည်းကြေးများတယ်နှွေးဆိုရင်ညတော်တော်နဲ့အိပ်မပြောဘူးမ
အမကပြန်လဲ၍အလွန်တင့်ဟန်တူသောခင်ကြီးကိုအကဲခတ်၍ပြုံးနေ၏ခင်ကြီးမျက်နှာမှကြည်လင်ဝင်းပါလာသည်ဟုထင်ရ၏မမောင်လတ်ဆင်းလာသောအခါမမောင်လတ်မှလည်းရှင်ပြနေ၏ကြောင်းနဲ့တယောက်နောက်ပြောင်ကြည်စည်နေသည်ကိုတွေ့ရသောအခါပြန်၍အလွန်တင့်သွားသည်ဟုတထစ်ချယူဆထားလိုက်၏နောက်ဇပွဲခုံမှာဓပ်ပုံစာအုပ်များကိုကြည့်ရင်အတိမိတ်ဆွေများအကြောင်းကိုပြောနေခိုင်အိမ်ရှိမှဂါရစီစိုက်တန်ကြရသဖြင့်အားလုံးတကားဝတ်သို့ကြည်လိုက်အစီအမံမာလေးကတကားဖွင့်လိုက်သောအခါကားမီးရောင်အောက်တွင်ပြုံးရည်နေသောကိုသက်ဆွေမမသည်မောင်သက်ဆွေကိုမြင်လိုက်တော့ရှင်လန်းအားရှိသွားသလိုခံစားမိ၏တပြိုင်နက်ထက်မှပင်ကိုသက်ဆွေ၏ရဲ့ရောဖော်၍မှုငွေနေရာပေးခဲ့သည့်ကိစ္စနောက်အလုသမားယထာကျိမိသည့်အဖြစ်ပြက်များကိုတွား၍အမှတ်ရလိုက်မည်။အာမင်္ဂလာအဖြစ်ပြက်ကြီးကိုတွေးလိုက်မိသည့်နှင့်မမရင်ထဲတွင်ခတုံခရင်ဖြစ်လာပြန်၏။မောင်သက်ဆွေသည်အလုံးကိုပြုံး၍နှုတ်ဆက်ကမမောင်လက်နှင့်စကားပြောနေ၏။ခဏကြာတော့မမောင်လက်နှင့်စကားပြောပြီးသဖြင့်ပြန်ရန်အလုံးကိုနှုတ်ဆက်လိုက်၏။ဟင်ပြန်တော့မလို့လားကိုသက်ဆွေ။ပြန်အောင်မရင်ရဲ့ကိစ္စကလေးတွေရှိနေလို့ကဲအလုံးတွားကြမယ်တွားမယ်နော်။ကိုသက်ဆွေကမမနဲ့ခင်တီတီကိုတလဲစီကြည့်၍နှုတ်ဆက်ထွက်ခွာသွားလေ။မနှက်ပြန်ပညာရေးဝန်ကြီးရောက်မယ်လေ။အဲ့ဒါသူတို့တက္ကသိုလ်ကလည်းဒင်နာပေးခြင်းလို့ပရိုဂရမ်နဲ့ထည့်ပေးစမ်းမှလို့လမ်းပြောတာ။ကိုသက်ဆွေကခင်တီတီရှိတော့နည်းနည်းလေးရှက်ဟန်တူတယ်။ထင်ပါရဲ့ဟဲဟဲ။မမောင်လက်ကသူ့ခင်မကျော်ကိုနှောက်နေ။ခင်တီတီမျက်နှာညင်ရဲတော့ရမှအိုးကိုလေးကလည်းဟုဆိုကရှက်ပြုံးပြုံးရင်းခေါင်းငုံနေလေသည်။မမ၏ချစ်စရာကောင်းသောမျက်လုံးကဟူပြုံးနေသည်ဟုထင်ရပေ၏။ခြံကြီးတစ်ချံလုံးမီးပွင့်ရောင်စုံများဖြင့်ဝင်းထိန်လျက်ရှိ၏။ခြံစီယုံပုံရိပ်ချုံများပေါ်တွင်၎င်း၊တစ်ပင်များပေါ်တွင်၎င်း၊မီးပွင့်ပရိသာတို့ကိုထုံညိထားသဖြင့်နီလာရောင်၊ရွှေရောင်၊ညရောင်၊ဗရများရောင်တို့ပြိုးပြက်သောအသီးများအခိုင်လိုက်သီးနေသကဲ့သို့ထင်ရ၏။အထက်တွင်ကျိုးများဖြင့်ဆိုင်ကငရဲမီးတွင်ထသောဘူပေါင်းရောင်စုံများကိုချိတ်ဆွဲထား၏။လီတိုးသည့်ခါတွင်ဘူပေါင်းရောင်စုံများသည်တဤဤရိမ့်ရွဲ့လွင့်ပါနေကြ၏ခြံဝင်းထဲရှိမြက်ခင်းများပေါ်တွင်ဇပွဲဝိုင်းများကိုကလထိုင်ငါးလုံးခန့်ခြံရံမိထား၏ဇပွဲဝိုင်းတွင်စုံတော့မှထိပ်ဖျားတွင်အငိမ့်စင်ကြီးကိုဟိမ့်နေအောင်ထိုးထားလေ၏အငိမ့်စင်တွင်အစိမ်းရောင်ဂရီပါကန့်လန့်ကြီးကတဖိတ်ဖိတ်လက်နေ၏မြက်ခင်းအိမ်ဤလက်ရဘက်စင်ဝင်အောက်ကဝရဏတွင်မူကာလပေါ်တီဝိုင်းတစ်ခုကိုနေရာပေးထား၏ဒီတီဝိုင်းမှာအငိမ့်မွဲမဆမီဧည့်သည်များအားဧည့်ခံကျွေးမွေးစဉ်ဖြောပြရန်ဖြစ်၏အကျွေးမွေးပြီးလျှင်မန္တလေးမြို့ပေါ်မှာနာမောအကျော်အစုံအငိမ့်နှင့်ဧည့်ခံရန်ဖြစ်လေ၏ကာလပေါ်တီဝိုင်းမှာအထီးကျန်ဖြစ်သောရက်ပေါင်း9ရက်အမည်ရှိအင်္ဂလိပ်သင်းတစ်ပုဒ်ကိုလေမုတ်ဒုရီယာများဖြင့်မြိုင်မြိုင်ဆိုင်ဆိုင်တီးနေ၏ပေါင်းမီအနက်ကိုယ်အညီအဖြူဘိုရိုင်းအနက်စီထားသောဒုရိယသမားများကိုမိအောင်နေတွင်ကြည်ရသည်မှာကြည်၍ကောင်းနေပေ၏။အိမ်ရှိမော်တော်ကားများဖြင့်အစီအစိုက်ထားကြ၏။မော်တော်ကားများမှာများပြားလာသဖြင့်ယင်းနေရဌာနမှရဲသားများကလာရောက်လမ်းရှင်းပေးနေ၏။ခင်သည်သည်ဤဝင်းနေသောမန္တလေးမြို့အထက်တန်းလွာမှမိမယောက်ျားများလည်းလာကြ၏။တက္ကသိုလ်မှအတိုင်းဝန်းများလည်းလာကြ၏။စစ်တပ်မှအရာရှိများ၊အရာရှိကတော်များ၊ဂုံတယ်များအစိုးရအရာရှိကြီးများနိုင်ငံရေးကောင်းဆောင်များသတင်းစာဆရာများစသဖြင့်စုံလည်လာပေ၏အိမ်ဝင်းထဲကစင်ဝင်အောက်ထိမော်တော်ကားများဝင်လာပြီးနောက်ကြွလာသောမင်းပရိသတ်ကိုချပေးခဲ့သောမော်တော်ကားများမှအပြင်သို့ထွက်၍ရက်နေရ၏ရင်းနှီးရဲများကနံပါတ်များကိုကားများကိုနံပါတ်ပြားများထုတ်ပေ၏ပွဲပြီးတွင်ကားများကိုနံပါတ်စင်လိုက်အတန်းချင်းဆက်မှခေါ်ယူရန်အတွက်ဖြစ်လေ၏ဤဒီမှာကားများအဝင်ထွက်လွယ်ကူစေရန်ဖြစ်ပြီးမင်းပရိသတ်များသည်စင်ဝင်အောက်တွင်မော်တော်ကားပေါ်မှဆင်းပြီးစင်ဝင်ပြီးမြက်ခင်းပေါ်ရှိအဲခံပွဲရှိရာသို့လျှောက်လာကြ၏မြက်ခင်းအဆက်တွင်ဦးငယ်ခင်နှင့်ဒေါ်ညွန့်ညွန့်တို့ကလာသည်များဧည့်သည်များကိုဥစွာစည်းကြိုနှုတ်ဆက်နေ၏ဦးငယ်ခင်ကဘန်ကောက်လုံကြီးနန့်သာရောင်ပိုးအပေါ်အင်းကြီးပန်းရောင်ကောင်းပေါင်းတို့ကိုဝတ်ထားပြီးဒွန်ညွန့်ညွန့်မှာဘရိုကိတ်လုံကြီးနိုင်လွန်အထုလက်ရှိကိုဝတ်ထားပြီးပဝါကိုစုံချထား၏စိန်ကက်ကြီးမှာဝင်းနေ၏ဦးငွေခင်နဲ့ဒွန်ညွန့်ညွန့်တို့ကိုနှုတ်ဆက်ပြီးအဲကံမွေးရှိရာသို့ဝင်လာလျင်ခင်တတိကိုတွေ့ရမည်ဖြစ်၏ခင်တတိမှာပန်းမွေးဖြူကလေးများဖောက်ထားသည့်ပန်းရောင်နိုင်လွန်စကက်လက်ရှိ
Benu Yang Brigade Longyi go with Taga, Benu Dui Sabuango, Luan Chong Tai, Gondwen, Nizi Bunyi Dwingo Bentabi, Niang Komibana, Katu to go see you Tai, Saint Naga, Saint Baye, Saint Lagal to go, Moment Saint Tai, Nabu Dwen, Wear Charta Dor San and Yadi, Gong and Dwen Luni Do, Dayman Dainuero Netuni, Kendi the Imia Lonson Di, Tazengwe Lalo, New Cornedi, Kendi the Imia Lomia Di, Bamu Mialo, Wen Lenedi, Kendi the Inno Candy, Puza Yena E, Lee Gailo, Gwenyoni, Kendi the Imia Nadi, Labi Wolo, Shonleni, Wiji Biao Zabuadi, Nagangwe Lalo, Lempani, Kendi the E, Sambian Di, Gang and Shia Yaruneda, Nai Ado, Sambian Beti, or Tamema Bala the Go, Lama Lana Mam Lalo, La ye, Tamingo, Meme, a can like bar. Candy diga, Latega, Gramaya dongo, Puente, Kazayan, Kenla lago, Biolai. Kenla lago zonwe di, Lo o jarre duin, Biogue doro e. Ho, good that's way. Lala Hoshima, Mama Yurushide. Didi, Biroma lageme, Ede dui, like no sella ome. Good that's way, ma, English whistle over tati. Bow me net, go any of you. Bo tie and nago sita e. Do chow do sabemia di, Nabubo de line don't know when e. Ya mong gong gong, ye o jeje, a daf you punet go das we go, and now nang out with a san and tia di ma, jeddi, she lave e. Mamma ye, mamma go a call lo like dolly, a go lido, benny a yawny mam dibu, candy diga, and I do yawla do, can ye go lamb ye biola e. Mamma lane, can ye ma, ye ma ye, muini party do, casso so grega yawny jale e. Mamma go muga, e can wear sergeant yama, a call lunyan pili. Candy di, ain't a gargo driver shaga, mamma a call lily. Candy di, guamogo, a mayani yai, guamua, do mwini e can wear the lion, pay call like be pure dollar, yaku tati, bomala devi. Candy di ma, yakin a samani, membrane that go no sunny other bien, chirau do town lai, a jaw chin we sign lali. Ho, mamma ye, mio la yara. Candy diga, mamma go lany no sellai, mamma di, chilan cassisigli langa, cut the dully shaw lai. Mamma lan shabuma, lay a bend when your gong point la do, your lady zillo, chicone. Gallopo telephone samia, samlo lodo, gayo la rave, didi a tobe. Mamma ga pion y biolai. Candy di, mamma to go long or danger y a gay canady. Mamma di, shwe puinwe, catado, an aeon san nilo. Let's a gago with Tabi. And that bay more than Shweb went cassisigly, Pau jetta di brogate loni go with Tai. Shweb winry, yep out our door Zaboa loni di, Shweb joke at the day, that our door call me a penna and a go see Tai. Now then, a same my mind, Jow saying the wrong old bantabi, let them move, Tama, we always aim up to the, now ye milk tado bloody na lagone, Shweb joke your go to Pessi, but Tai. ပလဲတွေ့တွေ့မှာအိဆက်မောင်မို့တော့ရင်ညွတ်မွန်တွင်ဝဲချနေ၏မမအီတကိုလို့မှာရွှေပွင့်တို့ခတ်ထားတော့အနေရောင်ကိုလွှမ်းခြုံထားပြီမဟုရာရောင်အင်ကြီးနဲ့ထမီသည်မမအီပေါ်လွင်လာတော့အလာကိုထိမ့်သိမ်းထားသလိုဖြစ်နေ၏မမအီဝင်းဥနေတော့အသားကိုအနာကုတ်ထားသလိုဖြစ်နေ၏ပေါ်လွင်ရဲတင်တော့အလာကိုရင်ကျက်သည့်အင်ဒရီယအောင်ထိမ့်ချုပ်ပြီးတော့အစီရင်ပေသည် မမဒီခင်ကြီးခေါ်ရအငိမ့်စဉ်ရှေဆုံးနှံတို့အင်ဒရီယဆွာလိုက်လာခဲ့၏ဘေးပါဝန်ကျင်ကိုလည်းမကြည့်မိပဲရှက်စနိုးဟန်ဖြင့်ဝင်းမို့သောမျက်လွာကိုချထား၏ဘေးပါဝန်ကျင်ဇပွဲများမှာမမကိုလမ်းကြည့်နေကြသည်ကိုသတိထားလိုက်မိ၏အငိမ့်စဉ်ရှေ့မှာမက်တက်ကလေးထိုင်များမဟုတ်ပဲဆိုဖာများချထားလေ၏ရှေဆုံးနှံမှာအထူးဧည့်သည်တော်များတွေ့ဖြစ်ပေ၏ တိုင်မင်းကြီးဤစနီတက်မင်းဤစနီစသည့်ထိတ်သေးရာရှိများအတွက်ဖြစ်လေ၏။မမသည်ခင်းကြီးပြသောတယောက်ထိုင်ဆိုဖာပေါ်တွင်အင်ဒရီယဆွာဝင်ထိုင်လိုက်သည်နှင့်နိုင်လွန်စာပလွာကိုစာပွားကိုတင်းကျပ်စွာခြုံထားရာမှာခက်ပြပြဖြစ်သောအောင်ရှော့ချလိုက်ပြီးကိုကိုလည်းတက်တောင့်တက်တာရှိစေရန်ခက်ရှော့ရှော့မိ၍ထိုင်နေလေ၏။သူရှိကဇပွဲဝိုင်းမော်တွင်စားစရာများကိုချထားလေ၏။မမအပြန်သေးဘဲကို ပြန်သွားပြီလို့ထင်နေတာအတန်ကြာမှမမသည်မျက်လွာကိုချထားရမှာသူ့ဘေးတွင်ဆိုဖာတွင်ထိုင်နေသူကိုလက်ကြည့်လိုက်သောအခါကိုသက်ဆွေဖြစ်နေသည်ကိုတွေ့ရပေ၏မမပြုံးသည်ဆိုယုံမဲပုံမုံကလေးပြုံးလိုက်ပြီးဩကိုသက်ဆွေပါလား
မမ၃လရက်နေပြီးပြန်မလို့ပဲတီတီကစွအတင်းတားထားလို့မပြန်ဖြစ်သေးတာជីជីကောမပါဘူးလားမေမေမေမျိုးတက်သွားပါတယ်မေမျိုးမှာခဏနေပြီးရန်ကုန်ကိုလင်းအမြန်နဲ့ပြန်มาလိမ့်မယ်ကျွန်တော်တောင်မေမေနဲ့လိုက်သွားမလို့ပါပဲဒါပေမဲ့တီတီကသူ့မွေးနေ့မှာနေရမယ်ဆိုလို့နေခဲ့တယ်ကိုသက်ဆွေစကားပြောပုံမှာနူးညံ့လာပြီသူ့အတန်ဒီချို့သားပြော့ပြောင်းနေ၏မမဒီရုံနဲ့အတန်လိုက်လျောလာတော့ကိုသက်ဆွေကိုချိနေမိခဏကြာလင်ခင်တီတီဤမွေးနေ့အတွက်ဆူတောင်းကြပြီးအငိမ့်ကလေ၏အမမလူသွားလမ်းပေးဆူပါဘော်တွင်ရှိပြီးကိုသက်ဆွေကသူ့ဘေးကဆူပါဘော်တွင်ဖြစ်၏ကိုသက်ဆွေဘေးတွင်တက်မင်းနဲ့တက်မင်းကြော်တို့ထိုင်နေ၏တမင်ကရောခင်လာလာဘေးတွင်ဥငွေခင်ဒေါညွညွတို့ထိုင်နေဒေါညွညွဘေးတွင်ခင်ကြီးနောက်မင်းကြီးကတော်တိုင်းမင်းကြီးသူ့ဘေးမှာမောင်မောင်လတ်အစသဖြင့်အစဉ်တိုင်းထိုင်နေကြ၏မင်းပေါင်းစုံနဲ့ပွဲမလို့ပျော်တဲ့ပြက်တဲ့နေရာမှာညဉ့်ညမ်းသောပြက်လုံးများကိုရှောင်ရလိမ့်မယ်ကုရွှေမောင်ကြီးဟုတ်ပေကုရွှေလောင်လူပြက်နှစ်ယောက်ကြီးအချီအချာတန်ပြောစီပြက်စီကလက်စီလို့ဆိုရရှိတော်လဲပြောကြပြက်ကြကလက်ကြတဲ့အထက်မှာညဉ့်ညမ်းသောစကားအသုံးနှုန်းတွေမပေါအောင်အနုဒုက္ခပညာမြတ်အောင်ထိမ့်သိမ့်ရပေဗျာဟုတ်ပါဗျာလူပြက်နှစ်ယောက်ရဲ့အတန်နဲ့အတူစိုင်းမပတ်တုတ်တန်အသွင်မတီလို့နဝင်ပီမြရွှင်ကြည်လာတဲ့ခင်းသီးသည်အလှဆိုတဲ့သမီးကညာတပါးရဲ့မွေးနေ့ပါတီမင်္ဂလာနာယီအချိန်မှာအငိမ့်စားအေးပိုင်ဥငွေခင်နဲ့မင်္ဂရောဒုံညွညွတို့ရဲ့ဟဲငရွှေမောင်းတို့မင်းတို့ကလည်းတစ်ဖက်တစ်လမ်းကလာကူလဲကြကြောက်ရောက်လာတဲ့မင်းပြိသက်ကိုပျော်တော်ဆက်လက်ကြသူစိတ်ခိုင်းလာတဲ့အခါတော့ကျွတ်တို့ကလည်းတက်သည့်ပညာမနေသာဆိုလိုပျော်တော်ဆက်ရပေလိမ့်မဗျာဟုတ်ပြီကိုရွှေလောင်းကြီးလူရှင်တော်များမှာပနာမလေးပြေခင်းပြီးနောက်မင်းသမီးကိုခေါ်၍မင်းသမီးရိုးရရဖြင့်ထွက်လာလေလူရှင်တော်များကနောက်တစ်ချီပြက်လုံးကြညာထူပြီးမင်းသမီးနောက်တချီကကလူပြည့်များနဲ့စကားပြောလင်နေခင်းသည်သည်အငိမ့်ကိုထိုင်၍ကြည်နေရတော့လဲသူ့စိတ်မှာအငိမ့်ခုံတို့မရောက်ဖဲတတ်မင်းနဲ့တတ်မင်းကြော်လင်မယားချားနေတော့ကိုသက်ဆွေနဲ့မမတို့စီသားရောက်နေ၏ကိုသက်ဆွေကကိုကိုမမဘက်သို့လက်တင်ဘက်သို့စောင်းငယ်ထားပြီးမမကကိုသက်ဆွေဘက်ရှိလက်တင်ဘက်သို့ကိုကိုမိထားပါရာသူတို့မျက်နှာနှစ်ခုသည်နီးကပ်နေပြီ။ကိုသက်ဆွေနဲ့မမသည်ပြက်လုံးများကိုသဘောကျကားရင်မုန်းနေကြ၏။နောက်တချီမင်းသမီးကတွင်ကိုသက်ဆွေကသူ့အိတ်ထဲမှငွေစီးကရက်ဘူးကိုထုတ်ကာမမဘက်သို့ကမ်းပေးလိုက်၏။မမကကိုသက်ဆွေလှမ်းပေးတော့ဘူးထဲမှဆဲလက်တလေးကိုဆွဲထုတ်လိုက်ပြီးနှုတ်ခမ်းတွင်တက်ထားလိုက်၏။ကိုသက်ဆွေကအိတ်ထဲမှဓမီချစ်ကိုထုတ်ကာမမပါဇက်တွင်တက်ထားသောစီးကရက်ကိုမင်းညိပေးပြီးသူစီးကရက်ကိုမင်းညိနေကိုသက်ဆွေနဲ့မမသည်မိချစ်ကိုကြည့်ပြီးတစုံတရာပြောနေရနေကြသည်မိချစ်မှာဂျပန်လို့မိချစ်ဖြစ်၏မိချစ်ပေါ်တွင်မိန်းကလေးတယောက်ကခုံတန်းလျားပေါ်၌ထိုင်နေပြီးယောက်ျားတယောက်ကခလန်းလန်းတွင်ထိုင်နေကြ၏မိချစ်အားကင်တွယ်ပုံကိုလိုက်၍ယောက်ျားယုံနဲ့မိန်းမယုံသည်နီးဆက်သွားကဖက်ရန်နန်းရှုပ်ဟန်ပေါ်လာ၏တမျိုးပြင်၍ကင်လိုက်ရင်မိန်းကလေးကစိတ်ဆိုးဟန်တစ်ဖက်သို့လှည့်နေပုံပေါ်လာ၏နောက်တစ်မျိုးပြင်ကန်လိုက်ရင်ယောက်ျားကမိန်းကလေးကိုချော့နေသည့်ဟန်ပေါ်လာ၏ခင်းတီတီတီဒီမီချစ်ဘူးကိုမြင်ဘူးလေ၏တာမန်အားဖြင့်ကြည့်ရင်မိန်းကလေးတယောက်နဲ့ယောက်ျားလေးတယောက်ခုံတန်းလျားတစ်ခုပေါ်တွင်ခံလန်းလန်းထိုင်နေကြပုံမျှတာဖြစ်၏တို့ရတွင်မိချစ်အားကင်တွယ်ပုံကိုလိုက်၍ပွေဖက်နန်းရှုပ်ဟန်စိတ်ကောက်ဟန်ချော့မြူဟန်တို့ကိုရေးချယ်ပြထားပေ၏ခင်တီတီတီစီးကရက်မင်းကြီးပေးသည်ကို၎င်းမိချစ်ကိုကြည့်၍နှစ်ယောက်သားရဲနေကြပုံကို၎င်းသတိထားမိလိုက်ကမျက်နှာပြက်သွားလေ၏လူပြတ်တွေကတော်တော်ကြီးရသားသိရဲ့ခင်လာလာကသူ့ဘက်လှည့်ပြောလိုက်တော့မှခင်တီတီမှာအင်ဒရီဆယ်ကပြုံး၍ခေါင်းငိမ့်ပြီးအငိမ့်စင်ဘက်သို့မျက်လုံးများကိုလှော့လိုက်ရ၏တိုးတိုင်အောင်သူ့စိတ်မှာကိုသက်ဆွေနဲ့မမတို့စီသားရောက်နေ၏လူပြက်တွေကပြက်လုံးထိုးပြီးအငိမ့်မင်းသမီးနောက်တချီကတိအခါတွင်ခင်းတီတီဤမျက်လုံးများသည်ကိုသက်ဆွေနှင့်မမဘက်သို့ဝဲယူသွားပြန်၏မမဤနိုင်လုံးစားပွားမှာပခုံးမှရော့လျှော့လာပြီးတင်မနာတွင်ပုံလျက်ကျနေ၏အစွန်းနှစ်ဖက်မှကလထိုင်ပေါ်မှလျှော့ကြကမြေကြီးနှင့်ထိနေ၏ကိုသက်ဆွေသည်မြေကြီးပေါ်တွင်ပုံကျနေသည့်ပုံဝါစကိုကောက်ယူလိုက်ပြီးမမအားချုပ်ပေးနေ၏မမကလည်းရှင်ကိုခက်ကြော့ကြော့ကလေးကော့ပေးလိုက်ပြီးအလိုက်သင့်မယ်နေလိုက်ခင်းသည်သည့်စိတ်ထဲတွင်ဒေါသတွေပုတ်ပွက်ဆူလာသည်ဟုထင်လိုက်ရ၏
ဩရေငိုပြစ်ချင်လို့ရင်ထဲတွင်လိုက်ဖူရီလာဤလက်ပြားချေပြားများအေးဆက်နေလေဤမျက်နာမှာမိအဟခံထားသလိုပူထူလာဤခင်သည်သည်သည်စူပါနောက်မိကိုအာရမာယမိပြစ်ကကရမတ်ရက်တောင်ဖြင့်ခတ်နေဤတို့ရတွင်လူနဲ့စီကရက်နဲ့နေကြောင်းခေါင်းထဲတွင်မူနောင်နောက်ဖြစ်လာလေဤခင်သည်သည်မျက်လုံးများကိုမှိတ်ထားလာဤတို့ရတွင်ကိုသက်ဆွေနဲ့မမတို့ကြည့်ချင်သဖြင့်မျက်လုံးများကိုဖွင့်၍လမ်းကြည့်လာဤ ကိုသက်ဆွေနဲ့မမကဘောင်းကျင်တစ်ခုလုံးတွင်သူတို့နှစ်ယောက်ထဲသာရှိတော်သလိုရဲကမောကဖြင့်စကားလက်ဆုံးကြနေကြ၏ကိုသက်ဆွေ၏ခံညာတီကြည်သောမျက်နာသည်ချိုပြုံးရှင်ပြနေသည်ဟုထင်ရ၏မမကပြုံးလိုက်လျင်မမ၏အပြုံးသည်ကိုဆက်ဆွေထံသို့ကူးဆက်သွားပြီးနောက်အပြုံးချင်းရောရှက်နေကြ၏ခင်သည်သည်မကြည့်ဘူးဟုစိတ်ကတင်းထားသလိုမမနှင့်ကိုသက်ဆွေဘက်သို့သာကြည့်နေမိ၏ စာနိုင်လုံးအနက်အောက်မှာအစ်ဆက်တွေ့ပြောင်းသောလက်မောင်းများသည်လည်းဆွဲမက်စရာပလဲတဲ့ရစ်ထားသည့်လေတန်းကြော့ကြော့ကလေးကလည်းဆွဲမက်စရာနှစ်ဖူးတွင်လွဲ့နေသောဆန်တွင်များကလည်းဆွဲမက်စရာသေးတွယ်နီထွေးသောလက်ချေလှူရှားပုံကလည်းဆွဲမက်စရာနိုင်လုံးအုံးကြီးတွေကတွဲတွဲပြောင်းဤသောရွှေရင်စိမ့်မြကဲကလည်းဆွဲမက်စရာဘရိုဂိတ်ထမီအောက်မှာလုံချောကားဆွင့်သောတင်မကလည်းဆွဲမက်စရာကိုသက်စွေဆွဲမက်မှုဆိုရင်
သလိုဖြစ်လာပြီးခေါင်းကိုဆိုဖာနောက်သို့မီလှန်ချပြီးမျက်လုံးများကိုမှိတ်ထားလိုက်ပတ်တုတ်တန်ကြီးရင်ဝကိုအလုံးလိုက်တက်ဆောင်လာသလိုဖြစ်သွားသည်လူပြည့်သွေးပြက်လုံးထိုးလိုက်သဖြင့်ဟောခနဲရည်တန်ကြီးမှာတပတ်ကြီးတကောင်နားနာသို့ကပ်၍អော်လိုက်သလိုထင်မိ၏အငြိမ်မင်းသမီးဤမြူးကြွသောသချင်းသားမှာမြောင်မင်းဥတန်ကိုကြားရသလိုအမင်္ဂလာဖြစ်နေ၏။ဘာဖြစ်လို့လဲသမီးလေးဒေါ်ညွန့်ညွန့်ကခင်တီတီဘက်သို့လက်ကြည့်၍မေးလိုက်။ခေါင်းထဲမှာမူးနောက်နောက်ကြီးဖြစ်နေတဲ့မိမေပင်မလို့ထင်တယ်။သမီးသိမ့်မူးနေရင်တိုက်ထဲသွားပြီးလက်ကြည့်လေ။မိမေလိုက်ပို့မယ်။နေပါစေမိမေသမီးဘာသာသွားမယ်။ခင်တီတီသည်ခေလာလာကိုသာနှုတ်ဆက်၍မတိမတာထလာခဲ့၏။ကိုသက်ဆွေနဲ့မမမစကားကောင်းနေကြ၍သူထသွားသည်ကိုမမြင်လိုက်ပင်မမမင်းနဲ့ပြန်ပြန်မယ်နော်ဟုတ်တယ်မောင်သက်ဆွေပြန်ပြစ်လိုက်မယ်ကိုကိုနဲ့တားကြီးထားပြစ်ခဲ့ရတာမမရဲ့လာတော့မှလည်းအေးစစ်စစ်နေပေါ့မင်းမျိုးတို့စကိုင်းတို့လိုက်ပို့ရမလားဒီလိုပြောပေါ်ရတာပဲကျေးဇူးတင်ပါတယ်မောင်သက်ဆွေမမကညှို့အားကောင်းသောမျက်လုံးများဖြင့်မောင်သက်ဆွေကိုကြည့်၍ပြောလိုက်မောင်သက်ဆွေကလည်းမမ၏မျက်လုံးများကိုတဲ့တဲ့ကြီးပြုံး၍ကြည့်နေလေ၏သူတို့မျက်လုံးနှစ်စုံသည်ညှို့အားပြိုင်နေကြသလိုထင်ရပေ၏ဘဇက်ကတင်ပြောတာမဟုတ်ဘူးမမရဲ့မမသွားချင်တဲ့နေရာဆိုရင်စိတ်ထဲကလည်းလိုက်ပို့ဖို့အသင့်ရှိပါတယ်အဖော်ကောင်းရင်ငရဲလိုက်ပို့မယ်သူပါမမရဲ့အမလီမမကလည်းငရဲမခေါ်ပါဘူးကွယ်စကားတက်လာကြည့်လားမမကအဝေးသို့တစ်ချက်မျှလမ်းမြုံကြည့်၍ပြောလိုက်ကျွန်တော်စကားတက်လို့ပြောတာမဟုတ်ဘူးရဲ့မမရဲ့အလကစိတ်ဆော်နေတဲ့အတွက်အခုလိုစကားပြောတတ်လာတာပါဒီတခါတော့မမသည်ဘာမှမပြောတော့ပဲအပေါ်အတွင်းလွင့်နေသောဘူပေါင်းများကိုငေးကြည့်နေမိကိုသက်ဆွေကအခုလိုပြောလိုက်သဖြင့်မျက်နှာကလေးနီးရဲကရှက်သွေးတွေဖြားလာတော့လဲစိတ်ထဲမှာကြေနပ်သလိုလိုဖြစ်နေမိဆက်စင်ပေါ်မှာအငိတ်မင်းသွေးကတေးသချင်းသဘုတ်ကိုဆို၍ကနေကျွန်တော်ပြောတာမဟုတ်ဘူးလားမမဟင်မမမအိညာကလှန်နိုးသူလိုကိုသက်ဆွေကိုလှည့်ကြည့်လိုက်ကိုသက်ဆွေ၏အပြုံးမှာမမ၏မျက်လုံးများကိုထိုးပေါက်သွားသလိုထင်ရ၏။ဩကျွန်တော်ပြောတာမဟုတ်ဘူးလားလို့မေးတာပါ။ဘာတွေများတွေးနေတာလဲ။မမကနှုတ်ခမ်းများစီလျက်ပြုံးလိုက်ရင်ဩဘာမှမတွေးပါဘူး။ပူပေါင်းကလေးတွေလှလို့ကြည့်နေတာပါ။ဟုတ်တယ်နော်။ပူပေါင်းကလေးတွေကအလှသာကိုသက်ဆွေကလေတွင်လွင့်နေသောပူပေါင်းများကိုတစ်ချက်မျှမောကြည့်ကြည့်လိုက်ရင်မမပြုံး၍မမကိုပြုံး၍ကြည့်လိုက်လှတော့လှပါရဲ့မောင်သက်ဆွေရဲ့ဒါပေမဲ့ဘာဖြစ်လဲမမရဲ့အထဲမှာငရဲမိရှိတယ်မောင်သက်ဆွေရှိပါစေမမရဲ့ဒီလိုလှတဲ့ဘူပေါင်းကလေးတွေကထွက်လာတဲ့ငရဲမိကြောင့်တော့အစိတ်တင့်ခြင်းလဲတင့်ပါစေအဖော်ကောင်းရင်ငရဲတောင်လိုက်မဲ့လူဟာဒီလောက်ငရဲမိကိုတော့မမှုပါဘူးဟောမောင်သက်ဆွေဟိုမှာခင်တီတီအိမ်ထဲဝင်သွားပြီဘာများဖြစ်လို့ပါလဲမမကလူတွေကိုကိုယ်ဆောင်ကတိုက်စင်ဝင်အောက်သို့သွားတော့ခင်တီတီကိုလမ်းမြင်လိုက်သဖြင့်ကိုသက်ဆွေကိုပြောလိုက်ကိုသက်ဆွေသည်မမ၏မျက်လုံးများသွားရစီသို့လိုက်ကြည့်လိုက်ရာပင်မလို့ထင်ပါတယ်မမရဲ့တီတီကကျမ်းမာရေးတိတ်မကောင်းဘူးနှစ်ယောက်သားစကားပြတ်သွားကအငိတ်စင်ဘက်သို့လှည့်ကြည့်နေမိ
မမသည်အငိတ်ကြည့်ရသည်ကိုစိတ်ဝင်စားတော့ပဲခေါင်းနှောက်လာ၏ရှင်ထဲမှာတလက်လက်ခုန်လာလေ၏မောင်သက်ဆွေကြည့်ကိုခေါ်ပေးပါကွယ်မမပြန်ချင်ပြီလို့မမကကိုသက်ဆွေကိုလမ်းပြောလာ၏ကိုသက်ဆွေကမမကိုတန်းတော်ငေးကြည့်ရင်ဟင်ပြန်တော့မလို့လားမမပြန်မပဲမောင်သက်ဆွေမနဲ့ကြရင်လဲခရီးကသွားရအောင်ပါမောင်သက်ဆွေကဘာမှမပြောတော့ဘဲခင်ရီကိုတွားရီပြောသဖြင့်ခင်ရီကထလာကကားဒရိုက်ဘာကိုရှာ၍အပုတ်ခိုင်းလိုက်မမသည်မောင်သက်ဆွေကိုသာနှုတ်ဆက်၍ထလာခဲ့လေ၏ကိုအောင်မိုးသည်မန္တလေးမင်းမြို့မန္တလေးတက်စီကားပေါ်မှဆင်းပြီးကတ်တရားစီလမ်းပေါ်မှအောက်သို့ဆင်းလိုက်ပခုံးတွင်မန္တလေးမှဝယ်လာသောပန်းမျိုးစေ့များဟင်းသီးဟင်းရွက်မျိုးစေ့များကိုလွှဲအိပ်ဖြင့်လွှဲထားလေသည်ကိုအောင်မိုးသည်မြက်ပင်များဖြင့်ဖုံးအုပ်လူမတက်ဖြစ်နေသောလူသွားလမ်းကလေးအတိုင်းတောဆက်သို့ဆင်းလာခဲ့၏။လမ်းဘေးတောဆက်တွင်တစ်အိုပင်ကြီးတစ်ပင်ရှိ၏။တစ်အိုပင်ပင်စီတွင်တစ်ပင်ရာတော်သို့ဟူသောတစ်မောစေးဖြူဖြူဖြင့်ရေးထားသည့်တစ်သားဆိုင်ပုတ်လေးကိုချိတ်ဆွဲထားသည်။ကွာမိုးသည်သူ့ကိုအကြိုလာမည့်သူကိုမျှော်၍ကြည့်တော်လဲမမြင်သဖြင့်စတော်ဘယ်ရီချမ်းနှစ်ချမ်းကြားမှရင်းနီလမ်းကလေးအတိုင်းလျှောက်လာခဲ့သည်။ဘေးတစ်ဖက်တစ်ချက်တွင်စတော်ဘယ်ရီသီးများသည်ပြုတ်သက်၍နေအောင်သီးနေကြသည်စတော်ဘယ်ရီသီးမျက်နှာများမှာလေထဲတွင်မျောပါလာကမွေးကြိမ်လာပေ၏စတော်ဘယ်ရီခင်းနောက်ဖက်တွင်ကပန်းခြံများရှိပေ၏မင်းမျိုးပန်းပင်များသည်တောထောက်အောင်ပေါက်ကရင်ကောင်းလောက်အထိရှင်သန်နေကြ၏မင်းမျိုးပန်းရောင်စုံတို့သည်အခိုင်လိုက်အစုံလိုက်ပွင့်ဖူးနေကြ၏ကွာမိုးသည်ခင်းသီးသည့်အားခင်းသီးသည်ကသူ့အားငင်းပယ်လိုက်ပုံခင်သီသည်တို့အတိုင်းဝိုင်းကသူ့အားလောင်ပြောင်တယော့သောမျက်လုံးများဖြင့်ကြည့်ကြပုံတို့ကိုတရေရေမြင်အောင်လာကခံမြင်လာလေ။သူနှင့်ခင်သီသည်တို့ဤကြဖို့အရေးသည်မုန်းနှင့်မြေပမာဝေးကွာလာသည်ကိုသိလာသောအခါစိတ်အပြည့်ကြီးပြက်လာလေ။တကယ်တော့ကုသက်ဆွေနှင့်သူတို့နှစ်ယောက်၏ပြိုင်ပွဲ၌သူသည်ရှုံးသူဖြစ်ပေသည်။စတော်ဘယ်ရီခြံများကိုကြော်၍ပန်းခင်းများဘက်သို့ရောက်တော့မှကွာမိုး၏အတွေ့အကြုံအစာပြတ်သွားကြ၏။ပန်းခင်းကန်းသင်းတွင်ခရမ်းရောင်ပန်းမွင့်များအလေးကျပေါက်နေကြ၏။ကစင်းရိုးတွင်တိုင်များခက်ကျဲထူကာဝလုံးများကိုတန်း၍ကာယံထားသည်။ပန်းခင်းထဲတွင်မင်းမျိုးပန်းများဒီလီယာပန်းများဟော်လန်သစ္စာပန်းများပေါ်ပီပန်းများရောင်စုံပွင့်ဖူးနေကြ၏။ပန်းတော်ကြီးနှင့်တူနေပေ၏။ပန်းချံနှစ်ချံလောက်ကြော်မိသည်နှင့်ချုံကွယ်လမ်းအကွေ့စီမှခြူသံတချွင်ချွင်ကိုကြားရပြီးနောက်အမိုးမပါသည့်မြင်းလဲခေါင်းတုံးကလေးတစ်စင်းပေါ်လာလေ၏။ဥခန့်လုံသည်သချင်းတည်းအဖြစ်မြင်းလဲခေါင်းတုံးကလေးကိုမောင်းလာပေ၏။နည်းနည်းနောက်ကျသွားတဲ့ဆရာကြီး။နှဖြူမကြီးနွားလေးမွေးနေလို့။ဥခန့်လုံကကွာမိုးကိုညင်သည်နှင့်ဇက်ဆက်ခါလမ်း၍អော်လိုက်၏။ဥခန့်လုံသည်လဲခေါင်းတုံးကလေးလမ်းချင်းပေါ်တွင်ဥပြန်လဲလိုက်ခါကွာမိုးကိုတမင်ပြန်လဲကြည့်၍ပြုံးနေ၏။တည့်ရပြုံးကြောင့်မဲနဲ့သောသွားများပေါ်လာကရလုံးပေါက်များပိတ်လူမတက်မေးနေကြလေ။ဟုတ်လားကျွန်တော်ကဖြူမမနှက်ပြန်လောက်မှသားကြလိမ့်မယ်ထင်တာ။ကော်မိုးကခက်သွက်သွက်လမ်းလာခဲ့ပြီးလဲကောင်းတုံးကလေးပေါ်သို့တက်ထိုင်လိုက်။ကော်မိုးထိုင်လိုက်သည်နှင့်မြင်းလဲကလေးသည်မြင်းနီလမ်းပေါ်တွင်ပြေးနေလေ။ဥခန့်လုံဤနောက်ကျောတွင်ထိတ်ထားသောရှမ်းကမောက်ကြီးစောင့်လိုက်တိုင်းလှုပ်ရှက်လျက်လှုပ်လျက်ရှိ။ဥခန့်လုံကမြင်းလဲမောင်းရင်နွားကလေးကြပုံကိုပြောပြနေသည်။ကိုအမိုးသည်တစ်ပင်ရာတော်ဥခန့်လုံဖြူမပန်းကင်စသည့်ပေါင်းချင်းများကိုပြန်ရောက်တော့မှစောစောကနောက်ကြည့်နေသောစိတ်များပျောက်လွင့်သွားကလမ်းဆန်းလာသည်ဟုထင်မှတ်ရလေ၏ခင်သည်သည်ကိုလည်းမေ့ပျောက်သွားသည်ဟုထင်လိုက်ရ၏သူ့ကိုရစ်ထုတ်သည်ကွာဝင်း၏စိတ်မချမ်းမြေ့စရာကောင်းသောဘဝကိုလည်းမေ့သွားသည်ဟုထင်ရ၏ဒီပါဝင်းချင်းကိုပြန်ရောက်လာတော့မှကိုအမိုး၏စိတ်ထဲတွင်ရာတော်မှလုပ်ငန်းများပြန်၍မြင်အောင်လာ၏စင်ရသောရှမ်းရသမားကြီးဘဝကိုမြင်နေရလေ၏။မြင်းလဲကလေးသည်ပန်းခင်းများတရက်ချံများဟင်းသီးဟင်းရွက်ချံများကိုကြုံလွန်လာလေ၏။ချံတစ်ချံကိုကွေးလိုက်သည်နှင့်တစ်ပင်ရာတော်သည်ဘွားကနေပေါ်လာလေ၏။မိုင်းပြသောတောင်ရိပ်ကိုမိလျက်စိမ့်ဆူသောခင်နှန်းများချတွင်လဲလျောင်းသလိုဖြစ်နေသောတစ်ပင်ရာတော်ကိုပြန်လာရသည်မှာစိတ်ကြည်နူးဝေရပါတကား။မြင်းလဲကလေးသည်စမ်းချောင်းကလေးလိုကူထသောတတရာကိုကြော်ဖြတ်ကဝလုံးတန်းများကထားသောခြံဝင်းထဲသို့ဝင်လာခဲ့ပြီးနွားတင်းကုတ်ရှိတွင်ရပ်လာ၏ကိုအမိုးကနွားတင်းကုတ်ထဲသို့ဝင်သွား၏ဥခန့်လုံးမှာမြင်းဖြုတ်၍နွားတင်းကုတ်ဘက်သို့ကူးလာခဲ့လေသည်တ
Tengo Dwen Punuiga Kao Yuna Mia Chao Na Nati Nano Pi Mwini Bidi Tepeka Nati Nagama Kao Yu Mia Chadwen Samyo Pianiga Pyongane Tayalai Kwamodi Nanagango Lepian Boy No Sabi Pumago Twachi Nidi Now Nino Yang Nagligo Kao Yu Bulai Amuigaro Pay Amuibia Chiza Ukalo Now Chi Nachang Jenny Bungaro Ma Eat A Dime Guamodi, Nangainga, Tubina, Tribin Yarogo, Uzi Logangi, Asuya Tama, Niiga, Dia Kango, Gran Kanga, Lo Chimpi Yaro Yenizego, Tobi Tama, Domi, Dogu, Mishu Yai, now let on that long wega, Timmy de Omia, Tonya Pilai Chimpi, Mima, Sibioni, Domi Pilali, Mir de Guatemu, Tu Nebo, English Long Sau Ain't Kalalan Dwen, not Dingo, Yinzang, Jetchen, Tonsane, Yalo, the Mamia Adwe, Dunla, the Lone Sala Yadidi, Dizzy Miapin, Yaro, Yinizema, Tawat Jola Gundabia, Ega Dialo Malone, I may, Ega Nazi Jola Guda, send that Lokangaya Jim Pili, Ega Nazi Jola Ne, say Ega Lago Jung Sidi, Chebanga, Ramiko, Buzabe Mugu Yuga, Dega Nivalo, Sammy Saji. Tobian, Piamu, Babo, Nanat, Jeddon Pu, Jeddoni, Alu, Sadidogule, Jetta Buta Lady, Sanjong Naga, Nayagala, Migua Gomu, Bankimia Saitai, Jesuve Miaguga, Santa Sibu di Ascendadren Shidei, Bella Omi Migu Mabionai Devi, Guamodi, Jingo Tema, Pumaru Tamigo Gipino, Embedo Shalagedi, Tu Ema, Tange Mo Tianga Pi, Jewon Danshin, Pinema Kajaja Pautai, Ligongli than Yai, Guamopo, the Engline, Driven Yado, the Kabali to Kupi, Tudwen, Mianosia, Saudi Shidi, Trenzagomu, Nenet Lenia, Ukalonga, Mimio Mandalin, Galanga, Chamyadu, Rano Buye, Lepei Saint Sima, when you UK Yai, the Yellow Door, Now Jabi, Tuyadwen, Tu Engledwen, Chapano Radio, Atizagli, the Long Shidabin, Yejido, Dremia Gomu, Nijemen, the Nime. Digabalego, to say type years on no cabalet to coup pion, penny ya, ain't out the coup, po, ain't out the coup, she put that low baby. Guamodi, may my dear go chedoja, ain't out the low gem hobe, ain't out the coup, dear andre, may my dear go chechen pipe. Do chillo de may ma mu di, candidi pichango, dugayari, do yadre, madly ma piala capi now drain, guamodi, do a jango, let me out chendolo pila baby. Guamodi, lo e tedwen, bala di pamusine, henny in your music miago, anglimia totado, puretwen, dainta lady. Now, ukalo e mema, masse la budo, nono bubu de quego, tabi, jetan bedu, twala kedi. We see more than edu, miatadi, jangan emiga, de yu links up you la lady. Mama di, bidenwa dwen yaka. La Pamo to Yanni do Mamon Lenne, can ye do Dami Drigo, Lepiabi, Tuere do Win La Galedi? Tuema, a can to a pie, a can to canlo, Dune, can me run out that she lady, can me the Mamma if you see Miago, Dainsega, Nia Chatabi, Piero Mountain Tanga, Nye, like Bala lady. Mamma the Hangnet the Bien Chalaga, Chirau Miago, Tango Gushin Modo Demi, Tembe and Napien, Long on Pong Yu, Tweeta Libby. Jong Jong Lee Tanya, what to the Ogo Penny Lady? A Sabatamado, Sunya Lado, Mieta, Bina, Miajang, Lagong, a Pien Dwin, Lamiado, Mandalim Yu, Shugin, Jong Lagong, Sapaya Dima, they same ones are lavi. A Pien Bedwin, Mopoy Glimia, the boy went Jala the Pien, came with the Mieta, Bidemo, Miago, Layu, baby, Tanya, Ingai, Navy. Ama de Wetugo Payen, Mandle Dwin, Tune, good that sweet, Twigger Jabongo, Mayaga, and Yen Boy Chisen, good that sweep your daughter Zagamiago, Jayon Navy. Ama de Wetusago, Palmo Dwin Molly, then I be Cargo Ye, Jemoga, Lenapego, a turtle, Sandam, Yola be, and Yon San Lady. Good that sweet got Duga, he did that Yoget the Mandole, Tubega, Pajacoma, Ama, Pyoget the Hoot, since I eat Mayabi. So ya dwe, kudaswe miya nago ga ye ye me ji wun dalo pshin ni ghe bhe di. Kudaswe ya jango senza lai mi di ne, mama di du gu du malo male pshin la le di. Du ne, miya ni chen zang tai ne du ma ke me mo phe, kudaswe miya pshin li mla hu tui ga chao lan la vi.
အမြင် ဘက် တွင် မိုးဖွင့် ကျနေ သဖြင့် တကား ပိတ် ထား ပြီး အထက် တွင် အိုက်ဆက်ဆက် ဖြစ် နေ ပြီ မြေထား သည် မြို့ ကလေး တစ် မြို့ ကို ကျော် ဖြတ် ၍ လာ ၏ မြို့ ကလေး သည် မီး ပွင့် တစ် ထိန်နေ တွင် နောက် တွင် ကျန် ရစ် ခဲ့ လေ မမ သည် ခြေ တော့ ကို ခုံ အောက် သို့ ခြာ က ဖနက် ကို မှန်း ဆ ၍ ဆွဲ လာ၏ ခင်မေ ငါ ဆွေတာ အင်း ကြီး ပြီးစမ်း အပြင် ထွက် မလို့ လား မမ ए अथे मा आइसा सजी मो नेरा बे मामा दी नो ने यांग तो मुए स्वेटां काउ भी वो लाई भी तका गो पुएं गा अखें बिन में सेन्यां गले तो ठला गई सेन्यां बिरें माँ मा एम्यां दो ले दी सुकने वें ला ले दी यथा दी चौसे बुटा ट्वें खेटा ये लाई मी पुएं म्या ठेठें वे ने दो श्वेटां लेयां टांगो निया बे मामा दी बिन्जे माँ बाँ मो दे ले माँ पे ठाउ ये ကိုအထက်ပိုင်းကိုထုတ်ကကျောက်ဆယ်မျိုး၏ညကိုငေးကြည့်နေမိသည်သည်ထိုတောင်းလာသောယထာချင်းကလေးအတွေ့တွင်စင်းတူတက်သူများသည်အလွအယက်စင်းတက်ကြလေ၏နောက်တွဲမှလူများသည်သူ့နောက်နားမှဖြတ်ကရှေ့တွဲများစီသို့သွားနေကြသည်စီကရနန့်သည်ပြန်လွင့်လာလေသည်စားတော့တွဲစီသို့သွားကြဟန်ရှိပေ၏ယထာသည်အိုးအိုးဆွဲကကျောက်ဆယ်မှထွက်ခွာလာတော့မှ မမသည်အပြင်ဘက်သို့ပြူထွက်နေသောကိုယ်အထက်ပိုင်းကိုအထဲသို့ဝင်လိုက်ပြီးအခန်းထဲသို့ပြန်ရန်လှည့်လာ၏သူရှိသွင်ကိုယ်အင်ကြီးဘောင်းမီရှိဝတ်ထားသည့်လူတယောက်ရက်နေသည်ကိုတွေ့ရပေသည်မမကိုသက်ဆွေကဘောင်းမီအိတ်နှစ်ဖက်ထဲသို့လက်နိုင်ပင်စီကရက်ကိုနှုတ်ခတ်တွင်ခဲထားလေသည်ဟင်မောင်သက်ဆွေမမတကူလုံးသည်လျှက်စစ်တန်းနှင့်တိုးလိုက်တကယ်သို့တွန့်သွားသည်ဟုထင်လိုက်ရ၏မမသည်အလင်းတစ်ဝက် အမောင်တဝက်ထိုးရိုင်နေသောကိုသက်ဆွေ၏မျက်နာကိုတစ်ချက်မြလမ်းကြည့်လိုက်ပြီးမျက်နာကိုချထားလိုက်၏ကိုသက်ဆွေ၏မျက်နာမျက်လုံးနှုတ်ခမ်းတို့မှာမင်းညကအငိတ်တွင်တွေ့ခဲ့ရသလိုပြုံးလျက်ရှိသူပြုံးသည်မမတကူလုံးအားပင့်ကူအင်းတွင်မိနေသောရှင်ကောင်းလိုလှောက်ရှားနိုင်အောင်လှောက်ရှားနိုင်ခြင်းမရှိအောင်လွှမ်းခြုံရပ်ပတ်ထားသည်ဟုထင်လိုက်ရပေသည်ဟင်မောင်သက်ဆွေလာတာတောင်မမမသိဘူးရှန်ကုန်ကိုလား
မှန်ဖြစ်အောင်ထိမ့်၍ပြောလိုက်။ဟုတ်ကဲ့ရန်ကုန်ကိုပဲဆိုပါတော့။ကိုသက်ဆွေကမမကိုစိတ်စိတ်ပြုံးကြည့်ရင်ပြော၏။သူ့မျက်လုံးများသည်ဘေးတိုင်းမှဖြာကျနေသောမီးရောင်တွေတလက်လက်တောက်ပနေကြပေသည်။ဘာကိစ္စ?မသိချင်အောင်ဆောင်နေပါနဲ့မမရဲ့။ကျွန်တော်မှမမနဲ့ပတ်သက်တဲ့ကိစ္စကလွဲပြီးဘာကိစ္စရှိရအောင်မလဲ။မင်းညာကအငိမ့်ကြည့်တော့ငါကျွန်တော်ပြောခဲ့တဲ့စကားတွေမမမိတော့ဘူးထင်တယ်။အဖော်ကောင်းရင်ငရဲပဲလိုက်ရလိုက်ရလို့ပြောခဲ့တာလေ။ကျွန်တော်ဘွားမှာမမထက်ကောင်းတဲ့အဖော်မရှိတော့ပါဘူး။ဒီလောက်ကောင်းတဲ့အဖော်နဲ့ဆိုရင်ငရဲတောင်မကောင်းဘူး။ငရဲဟိုဘက်ဆယ်ဘူရာအထိသွားပါရစေ။အိုးမောင်သက်ဆွေရဲ့မမကနီးရဲသောနှုတ်ခမ်းကလေးတစ်စုံကိုလှုပ်၍အမိတန်းလိုက်၏။တို့ရတဲ့မမ၏အတန်မှာယထာပြတဲ့မောက်မှတိုးဝင်နေသောလေထဲတွင်မျောပါသွားသဖြင့်မောင်သက်ဆွေထံသို့ရောက်မလာတော့ပေ။ယထာသည်တရိပ်ရိပ်ပြင်းလျက်ရှိ။ညာရိပ်ဤမဟူရောင်တွေ့တွင်အဝေးမှဒေါခင်နန်းတို့သည်လေတွင်လွင့်နေသောဆံမြင်ဆံတွင်မှပမာရိပ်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 အိတ်ဆက်ကျန်ရိပ်ခဲ့ကြ၏။ဒေါခင်နန်းထိတ်တွင်ညှိတွယ်နေကြသောကျယ်ပွင့်များမှဆံရွယ်ကိုစိုးမိုးကြသောစိန်စရိုးနှင့်တူပေသည်။Sorry မမကျွန်တော်ပြောလိုက်တဲ့စကားကြောင့်စိတ်နှောက်ရှက်ဖြစ်သွားရင်ကျွန်တော်တောင်းပန်ပါတယ်။ကိုသက်ဆွေကမတုံမလုံးချောင်းရုံရုံရက်နေတော့မမကိုကြည့်လိုက်၍လိုက်လဲစွာဆို၏။ဒီလိုကြတော့လေကိုသက်ဆွေဒီအမရန်သိမ်မွေသောလူရင်ကြီးတယောက်ဟန်ပေါက်နေသည်။မမကိုတနာရင်ဒီစကားတွေမပြောပါနဲ့မောင်သက်ဆွေ။တနာကျင်နာတတ်တဲ့လူတယောက်ဆိုရင်မောင်သက်ဆွေပြောတာတွေကိုမမမေ့လိုက်ပါစီမောင်သက်ဆွေ။မောင်သက်ဆွေရဲ့စကားတွေကိုလည်းမောင်သက်ဆွေကိုယ်တိုင်မေ့ပြစ်လိုက်ပါလို့မမတောင်းပန်ချင်ပါတယ်။မမသည်ခေါင်းမဖော်ဘဲဆွေတာအင်ကြီးကိုရင်စိမှတွဲလောင်းချတာသောပန်ဖွာချုပ်ကလေးကိုပတ်တိုက်ရင်ပြောနေ၏။ကျွန်တော်ပြောတဲ့စကားတွေကိုမေ့ပြစ်လိုက်ပါဆိုရင်မေ့လို့ရပါတယ်။ဒါပေမဲ့မမရဲ့စကားတွေမမရဲ့အပြုမူတွေမမရဲ့ဟန်ပန်တွေကိုတော့ကျွန်တော်မေ့လို့ရနိုင်မယ်မထင်ပါဘူး။ဒီလိုမေ့လို့မရကောင်းလားကျွန်တော်ကိုကျင်နာတဲ့နှလုံးသားမရှိဘူးဆောင်စည်းတတ်တဲ့အကျင့်သိက္ခာမရှိဘူးလို့ဆိုရင်လဲဆိုနိုင်ပါတယ်မမရေတော်တော့မောင်သက်ဆွေတော်တော့မမမကြားချင်ဘူးမမ၏အတန်ကိုမြင့်၍អော်လိုက်မမ၏မျက်လုံးများသည်ဝင်းဝင်းတောင့်နေ၏မျက်နှာသည်နှီးရဲလျက်ရှိမမသည်ဖြုံးခနဲတကားကိုဖွင့်ကအိတ်ခမ်းတဲသို့ဝင်လိုက်ပြီးအိယာဘော်တွင်မှောက်လျက်လဲချလိုက်သည်
ောင်သက်ဆွေဤစကားများသည်တမလိုခါသည်ဟုဆိုရလိမ့်မလားပြားဤလိုချိုသည်ဟုပြောရလိမ့်မလားဒါကိုလည်းမမမဝေခွဲနိုင်လင်ရှိတယောက်နေဖြစ်ဆိုလျင်မောင်သက်ဆွေဤစကားများသည်တမတွင်စေကားဆွတ်နှလိုခါသက်လွန်လာ၏တို့ရတွင်မိမချောတယောက်နေဖြင့်ကြည်လျင်မောင်သက်ဆွေသည်သူ့အလှပင့်ကူအိမ်တွင်စေးဖွဲ့ညှိတွေ့ခြင်းခံရသည့်တားကောင်တကောင်များသာဒီဘက်ကလက်၍တွေးတော့လဲကိုသက်ဆွေစကားများသည်ပြားဤလိုချုံမြင်သည်ဟုထင်ရပြန်ပေသည်ယထာသည်တရိပ်ရိပ်နှင့်ပြေးနေ၏တက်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 မြည်နေသောယထာဘိန်းသန်သည်မမ၏နှလုံးခုန်သန်လိုပင်မြန်နေသည်ဟုထင်ရ၏အပြင်ဘက်တွင်ကညင့်သည်မှောင်မြဲမှောင်နေ၏ညွငယ်များဖြက်လာသောအခါမိပွင့်များမိချောင်းများကိုမြင်ရ၏အမောင်သည်ကြီးဆိုးနေ၏မမသည်အမောင်ထဲတွင်ပြေးသွားတိုးဝင်နေသောမြထကြီးအဖြစ်ကိုစဉ်းစားမိကအားငယ်သလိုခံစားရသည်အမသည်တညာလုံးအိပ်၍မပျော်ဘဲလူကလွန်ငါဖြင့်အချိန်ကုန်ခဲ့ရသည်နည်းနည်းလင်းကနီတော့မှမိခနဲ့ထိုင်လည်သာအိပ်ပျော်သွားသည်သူပြန်လို့လာသောအခါယထသည်မြထသည်ရန်ကုန်နားသို့ချင်းကပ်လာပြီဖြစ်၏အရှိဘက်လေခွေးများတွင်ကောင်းငင်တို့ထီတူရာမိုးကုတ်ဆဝိုင်းတွင်ဗရမယာဤဆို၍ရောင်ညီပြိုးလာတော့မှမမဤစိတ်အားငယ်ခြင်းတို့သည်ပျောက်ွယ်သွားကြ၏ရန်ကုန်နားသို့ရောက်သည့်နှင့်မမသည်အိမ်ကိုပို့၍အမှတ်ရလာ၏လင်းနှင့်သားကိုတွေ့ရတော့မည်ဟုသောအသေးစိတ်ဖြင့်ရွှင်မြူး၍လာပေသည်ရန်ကုန်ဘူရာဤတဲ့သို့မြထားဆိုင်လိုက်သည်နှင့်များပြားလာတော့လို့ကြီးထဲမှလင်းတော်မောင်ဥသက်ထွန်ကိုလှမ်းရှာပွေမိသည်ခဏကြာတော့မှတကလက်ပေါ်အိမ်ကြီးပလေကလုံးကြီးနဲ့လေစည်းကိုဖြူဖြဲပတ်ထားသည့်ဥသက်ထွန်အားလှမ်းမြင်လိုက်ရ၏မမလက်ပြ၍နှုတ်ဆက်လိုက်တော့မှဥသက်ထွန်သည်ခတ်တုတ်တုတ်ရှောင်းလာ၏မမသည်ဥသက်ထွန်နှင့်တကယ်တွေ့လိုက်တော့ယထာဘော်တို့ကဒန်းကြရသလိုလိုနှစ်နှစ်ခြိုက်ခြိုက်မရှိလာဘဲဟာသလိုလိုကြီးဖြစ်နေ၏လင်းရဲလို့အဝေးကမှန်း၍လွန်ရသလားဤဤတွေ့ရသောအခါလေးလေးပင်ပင်မရှိလာသောသူ့အဖြစ်ကိုသူသတိထားမိလိုက်သည်ဒီလိုဟာကြတာခန်းစားချက်မျိုးကိုအရင်တုန်းကခန်းစားခဲ့ဘူးတော့လေမမသည်ကိုကူကိုသတိမထားမိခဲ့ပြီယခုမှပင်သတိထားမိခြင်းဖြစ်ပြီမျောလိုက်ရတာမမရင်ဥသက်ထွန်းကမမလက်တွင်ပိုက်လာသောကုတ်အင်းကြီးစသည့်တိုလီမိုလီပစ္စည်းများကိုစီးကျူယူရင်းပြောလိုက်တူတူရောနေကောင်းရဲ့လားကိုကိုအဖြစ်လို့မခေါ်ခဲ့တာလေအမလီမမသားကသူ့မမေကိုလွမ်းလို့ငိုလိုက်တာမပြောနဲ့တော့မခေါ်ခဲ့တာကအကြောင်းပြမှဆိုလို့ပါဥဒထုံကအပြင်မှာရက်ကတွဲတဲ့တွင်ရှိနေသည့်ခင်းမိကိုပစ္စည်းတွေအသိမ်းခိုင်းနေသည်မမသည်မောပန်းနွမ်းနယ်စွာဖြင့်ပစ္စည်းတွေကိုလိုက်လံစစ်ဆေးနေ၏ကိုသက်ဆွေသည်ကုတ်အင်းညီကိုလက်တွင်ပိုက်လျက်တရေတစ်တာများကိုလက်တစ်ဖက်မှဆွဲကာပလက်ဖောင်းပေါ်သို့ဆင်းရန်ရိုက်လိုက်ပြီးမျက်လုံးများဖြင့်မမကိုလိုက်လံရှာပွေးနေ၏လမ်းလျှောက်လျင်လှုပ်လီလှုပ်လဲနှွေရင်းတက်သောမမ၏ကိုဟန်ကိုကြည့်လိုသေး၏နွမ်းလျောသည့်ကြားကပင်အပြုံးဖြင့်ဝင်းလက်နေတတ်သောမမ၏မျက်နှာကိုမြင်လိုသေး၏ဆိုင်းရင်စည်းတံလိုချိုလွင်အေးမြသောမမ၏အတန်ကိုလည်းကြားလိုသေး၏ကိုသက်ဆွေ၏မျက်လုံးများသည်မမကိုလိုက်လံရှာဖွေနေကြ၏တို့ရတွင်သူ့မျက်လုံးများသည်မမကိုမတွေ့ကြဘဲတွဲဝါနံတွင်အလုသမားများအားပစ္စည်းတည်ခိုင်းနေသောဥသက်ထွန်းကိုတွား၍မြင်လက်သားဖြစ်နေလေ၏ဒီတော့မှမမနာတွင်ဥသက်ထွန်းရှိပါသည်လားဆိုသည့်ခံစားမှုသည်ရှင်ထဲတွင်ရိုက်ခတ်လာ၏ကိုသက်ဆွေသည်မမမှာလျောင်ကြားရှိသည်ကိုအစကတည်းကပင်သိတို့ရတွင်ဒီအသေးဒီရင်ထဲတွင်ခံစားချက်တည်းအနေဖြင့်ရိုက်ခတ်လာအောင်စူးရှာခြင်းမရှိခဲ့ပေယခုဥသက်ထွန်းကိုမျက်စိချေတွင်ဘွားဘွားကြီးမြင်လိုက်တော့မှအတိမာပို၍စူးရှာလာ၏ခံစားချက်သည်ရိုက်ခတ်လာသည်ပစ္စည်းများကိုအလုသမားများကတည်သွားကြပြီးနောက်ဥသက်ထွန်း၏ဥဒထုံကမမ၏ဝါဝင်းဤဆက်သောလက်မောင်းအိုးများကိုကင်ကာတွဲခေါ်သွားသည်ပိုင်ဆိုင်ချင်းအမှတ်လက္ခဏာပေသည်မမကပိုင်ပင်လိုမြင့်ချိုင်း၍မောမခပင်လိုတွယ်နှက်ကငုပန်းပင်လိုလှနေ၏ဥဒထုံကခေါင်းပြောင်ပြောင်ပအိုအေအေနှုတ်ခမ်းထူတွဲတွဲနဲ့မကြီးငုတ်တူလိုအကြီးတန်၏ကိုယ်သက်ဆွေသည်ညီညွတ်ပြေပြေးခြင်းမရှိသောမမတို့လင်မယားကိုလှမ်းကြည့်ကရှင်ထဲမှာပူလောင်လာ၏လေချောင်းတွေ၆ကရေငတ်တလိုလိုဖြစ်လာ၏အမကိုကြည့်ရသည်မှာစမ်းရည်အိုင်တိုင်းကိုတွေ့လိုက်ရသလိုပင်ဖြစ်၏တို့ရတွင်ကြည်လင်တန်ရှင်းသောစမ်းရည်အိုင်ကိုဝက်တကောင်ကမှုန်နောက်ခဲ့ပြီးခြေတကားကိုသက်ဆွေသည်လူအုံကြားထဲမှတူဝေကကိုသက်ထွန်းနှင့်မမတို့ဘက်သို့ရှောင်လာပြီးမျက်နှာချင်းဆိုင်မိသည်နှင့်ပြုံး၍နှုတ်ဆက်လာ၏မမကနွမ်းနွယ်စွာပြုံး၍
သူ့ကိုနှုတ်ဆက်၏နွမ်းနယ်သည့်အချားထဲမှပြုံးစေကာမူမမအပြုံးမှာတပတ်လူကိုလမ်းဆန်းသောအပြုံးဖြစ်ပါသည်ဒါရာဇဝင်ကတိကမောင်သက်ဆွေလေမနစ်မြို့ဟန်ဖြင့်ကိုသက်ဆွေကိုအကဲခတ်တော်ကိုသက်ထွန်းကိုလှည့်ကြည့်၍ပြော၏ကိုသက်ထွန်းနှင့်ကိုသက်ဆွေသည်ဥသက်ထွန်းနှင့်ကိုသက်ဆွေသည်တယောက်ကိုတယောက်ကြည့်၍ပြုံးကြ၏ကိုသက်ဆွေ၏အေးဆက်သောအပြုံးသည်ဥသက်ထွန်း၏အေးဆက်သောအပြုံးနှင့်ခိုက်မိသွားကြ၏ကြောက်ခဲကိုတစင်ခတ်ကတဲ့ကဲ့သို့သာသည်တွေ့ဘူးသားပဲသွားတော့ငါအမိနဲ့သွားပြီးပြန်တော့သားနဲ့ပြန်လာတာပေါ့ဟုတ်လားဟဲ့ဥသက်ထွန်းကမပြုံးချင်ပြုံးချင်ပြုံး၍ပြောပြီးမှမမပတ်လဲ၍ပြောလာ၏ဟုတ်ကဲ့မိမိကမိမျိုးတက်သွားပါတယ်ခွင့်နဲ့ပြန်တော့ထင်တယ်ဟုတ်လားမောင်သက်ဆွေကအမိကိုတောက်ထဲထားခဲ့တာကိုဟဲ့ကဲသွားကြအောင်ဆိုသွားအောင်မယ်နော်ဟုတ်ကဲ့မပြန်သေးခင်တော့မမတို့စီလာခဲ့ပါမယ်ကိုသက်ဆွေကဥသက်ထွန်းနှုတ်ဆက်သည်ကိုခေါင်းညှင်း၍အတိမတ်ပြုပြီးနောက်မမဘက်သို့လှည့်၍ပြော၏ကဲလာပါပါတီတွေအစည်းအဝေးတွေမသွားရင်တော့ညအုပ်ပိုင်းဆိုရင်အိမ်မှာအမြဲရှိပါတယ်ဟုတ်လားမမဥသက်ထွန်းကကိုသက်ဆွေကိုကြည့်ပြီးမမကိုပါလှမ်း၍ပြောလိုက်မမသည်ဘာမှပြန်မပြောတော့ဘဲခေါင်းညှင်းပြလိုက်ပြီးနှစ်ယောက်သားဘူရာယုံအပြင်ဘက်သို့ထွက်လာကြပြီးဘူရာယုံရှေ့တွင်ရပ်ထားသည့်ချက်ပလက်ကားပေါ်သို့တက်ထိုင်လိုက်ကြသည်မောင်းတော်ရင်အတန်လွင်ရုံးကိုမောင်းဟင်ဩမမရင်ကိုကိုစီမံကိန်းကော်မရှင်အစည်းအဝေးရှိရဲ့အဲ့ဒီကနေရုံးဆက်တက်မဲ့အင်ကိုမလိုက်တော့ဘူးဟုတ်လားနော်ကိုသက်ထွန်းကမမကိုပြောပြီးမမ၏လက်ဖျားများကိုစုပ်နေနေသည်ပင်မလားချီလားကိုကိုရဲ့အေးကွာကိုမိမနဲ့ကိုတောင်အေးဆေးဆေးမနေရပါဘူးတနေ့ရရသွားပြီးအေးဆေးဆေးနေကြလာပြီအတန်လွင်ရုံးတွင်ဥသက်ထွန်းကိုချပေးခဲ့ပြီးကားသည်တက္ကသိုလ်ရိပ်သာလန်အင်းလျာကန်ဆွယ်ရှိခြံကြီးတစ်ခြံထဲသို့ချိုးဝင်ခဲ့ပြီးတိုက်စင်ဝင်အောက်တွင်ထိုးရလိုက်ဟောမိမိပြန်လာပြီမိမိပြန်လာပြီတူတူကအိမ်မော်ကပြေးစင်လာတယ်တူတူကအကြောင်းတက်တော်မည်ဖြစ်၍ဝတ်စားများလဲကလွယ်အိတ်ကိုလွယ်ထားလိုက်တူတူကိုမြင်လိုက်တော့မမသည်ရင်ထဲမှကြည်လင်ချမ်းမြေ့၍သားသည်ဟုထင်ရ၏အမေတူသားကိုမြင်လိုက်ရတော့အပန်းပြေသွားသလိုထင်ရ၏မမသည်တူတူကိုပွေဖက်နှမ်းရှုပ်ပြီးခင်ရီတို့ပေးလိုက်သည့်လက်ဆောင်များကိုထုတ်ပေးနေလေချိုချိုကလေးတက်ရောက်ပြီးသားရဲ့ပူပူကတော့တတန်းပဲရှိသေးတယ်တိတ်စာဖတ်တတ်နေပြီသားလည်းစာမြန်မြန်ဖတ်တတ်အောင်ကြိုးစားနော်ဟုတ်လားလျော့ချိုချိုကသားစားဖို့တက်ကြားသီးတွေပေးလိုက်တယ်တူတူကတက်ကြားသီးများကိုဘောင်းမီအိမ်နှစ်ဖက်ပြည့်အောင်ထည့်နေတူတူကြောင်းတို့ထွက်သွားတော့မှပဲမမအိမ်မော်တို့တက်လာခဲ့ရတော့လေသည်မင်းအကြောင်းကိုတော့မမခဏခဏပြောတယ်။ဒေါ်မြမြမေကမောင်သက်ဆွေကိုလှမ်း၍ပြောလိုက်သည်။မောင်သက်ဆွေသည်အိရှိဘက်သို့လှမ်းကြည့်လိုက်ပြီးစီဂရက်တစ်လက်ကိုမီးညီး၍ဖွာနေသည်။ဒေါ်မြမြမေမှာမြစ်ထားဘက်အရာရှိကြီးတဦးရဲ့ဇနီးဖြစ်၍မောင်သက်ဆွေ၏အမဝန်ခွဲဖြစ်ပေသည်။မမသည်အားရှိလျင်ကားတစ်စီးဖြင့်အသိမိတ်ဆွေများအိမ်သို့လျှောက်လည်တတ်သည်။မမ၏အသိမိတ်ဆွေများမှာအမျိုးမျိုးရှိသည်။ဥသက်ထွန်းနှင့်ပတ်သက်၍ဒီကျွမ်းကြရသောအရာရှိကြီးငယ်များမင်းကတော်စူးကတော်များသည်၎င်းမမအိငယ်တငယ်ချင်းကျောင်းနေပံများသည်၎င်းဥသက်ထွန်းနှင့်သူအင်းအောင်ကြပြီးမှတီကျွမ်းရသောဝင်ကြီးဝင်ကလေးများအထက်တန်းစားအရာရှိကြီးများနိုင်ငံခြားတန်တမန်များပါလီမန်အမတ်များကုန်သည်များသည်၎င်းမမ၏ပဝန်းကျင်တွင်ရှိကြ၏ဒီအတိုင်းဝန်းတွင်သူတို့သည်တယောက်အကြောင်းကိုတယောက်တည်ပြီးဖြစ်ကြ၏ပဲနှင့်မင်းကတော်ကဒရိုင်ဘာဘဲမင်းကတော်ကတော့ဒရိုင်ဘာနဲ့ဖြစ်နေကြောင်းဘဲအရာရှိသမီးကဇက်လိုက်မင်းသားနဲ့ကြိုက်နေကြောင်းဘဲအရာရှိကဘဲသူ့ကိုကြောက်တော့ငါရာထူးခုန်တက်သွားကြောင်းဘဲကုံတယ်ကဘဲနိုင်ငံသမားကိုကတ်၍လိုင်စင်သိမ့်ချီ၍ရာကြောင်းစသည့်တရင်တွေကိုတယောက်နဲ့တယောက်ဖလဲကြစမြဲဖြစ်လေ၏မမသည်အတိုင်းဝိုင်းရောက်ရောက်သူတို့တွေလိုင်လျောညီထွေစွာနေထိုင်တတ်၏နိုင်ငံသားတရမန်များအထက်တန်းရာရှိကြီးများအတိုင်းဝိုင်းရောက်လေအင်္ဂလိပ်စကားကိုလှလှပပတွက်လက်စွာပြောတတ်သည်ကမ္ဘာထန်တရားအားထုတ်ကြည့်ဝင်ကြီးနှင့်နှိဆက်သောအတိုင်းဝိုင်းသို့ရောက်လျင်ကမ္ဘာထန်အကြောင်းပြောတတ်သည်ကုံတယ်အတိုင်းဝိုင်းရောက်လျင်ကုံတယ်စကားကိုပြောတတ်သည်မင်းကတော်စုကတော်ကြားတဲ့ရောက်လျင်နောက်ဆုံးပေါ်အစဉ်ဆန်းများကြောင့်ဆ၍အမေရိကန်နဲ့နာမည်အကျော်ဆုံးရေမွေးအကြောင်းအထိပြောတတ်သည်မင်းကတော်စုကတော်များသည်မမကိုကြည့်၍အလှပြန်တတ်ကြ၏အထူးသဖြင့်မမသည်ဒေါ်မြမြမေတို့အိမ်သို့မကြာခဏပေါက်၍လာတတ်၏ဒေါ်မြမြမေအိမ်ကိုအရင်ကဒီလောက်အဝင်ထွက်ရှိလာသည်မဟုတ်တော့လေမန္တလေးကပြန်လာပြီးခရေကမောင်သက်ဆွေကိုသူ့အမဒေါ်မြမြမေအိမ်တွင်မကြာခဏတွေ့ရတတ်သဖြင့်အားလျင်ရောက်လျင်လာတတ်သည်
Yin le mong da sui ba wang pwa yi po ka tong cha yi. Taka tiyan mong da sui ne tu ka bwe miya du toa ta yi. Mong da sui ka le mama shi di niya du yao yi la ta di. A kwen chong nai mama yi a chi go pwen ha chong kan ta yi. A sa ro mama di mong da sui go chao da lu lu shi do le nao do ta ya da lu lu pi la di. To ya duen mong da sui ka tu a chi go pwen ha piyo di a ka rai mama di yin yin ta ta pi yin ke di ta pi yi. Mama chi ya ra te miu be. Mandaliga Pianla Grega Nubio Landalove, Amaga Nubiodala, Uta Tongaro Denide Cha Uza Lare Tiare, Naro, Tila de Gide Yaujayare, Mamago, Tremida in the Nare, Tomemia Mega, Pionu Piola E. Tine Mama La Omala, Me, Mayoke Lady and Dusi Ponglare, Lage Mede, Ho, Pioyaso Yanka than Jare, Inshima, Gansai than Jaya E. Tomemia Medi, Mountasugo, Pionjiga, Dagabo do Shoutuadi. Karga beda ne tu mama di lepwe ego la maunche ga akane du wen la yi. Sozo ga lamalu wen miya yi acho saan wen ni lo. Mandali ga bian la kre ga enyi dui atara toalu ma yu nai di lo kuma yu ke ya ne. Mama ga to miya miya mi go piong yu piong la yi. Mama di cho jat nai lo sana wo sa go nami ji acho saan duen atar ke di. Acho saan ma yoshin min mi miya. Takdo jang nu miya, mingga to miya yi, leswe an chou saan phe di, ama ne to miya miya mi di, nao so mo asen saan miya jang u biyo la cha di, ena yao do ma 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 ga, maong da sui gu biyo yu nho se la yi. Sai ma, a duen wen u miya dui tami ne rong tui ke di re, kali ma li ga, engineer diyao ne, ming la sao no me su ba la miya ye. Ho de miya le cha re, turu chin chin ga, chin ni cha re su re te ma ye. Tao di tao de miya ye, lu chin chin bi za ra ba. Kamliga, Golly, John Nalitio Nechinidre. Tabime, Kamli, Miba Miaga, Doga, Matimisha Suro, Mabiza, Jimbulo, Nielo Libi, Aku, Engineer Line, Biza Lightare. Ili, no dole, chicken, chilamabo. Logama, Lu Mimushi, so ye say a Mimushime. Aten alone lay a Mimushime. Taja, a chisurale, a Mimushimabo. Mamaga, Lampio ye, Mount Deswego, Gi, Yenichiza in Tai Lai. Yang ni dah cakap bilang mau dah sui, okay, nenek cakap dua babi, oh, cakap mama, mandiri kan, kini sih kan saya le, kini dia dia dor, teror, ni time kau pun ni deh, oh, hola, tapi baru ye sih lai dia le mama, mau dah sui kan, tu, kini dia dia ah, bo ni jang sara tu, balad lah, malu malu pilih lah tapi, mila i, cuma mama di, ini apa, cuma sahkan ni tu, wen dua i, oh, sih lai dah ruga rot sungguh babi. Ama le di jauh ni mawda sui gu ee si si biyo chen di le. Ama ngaro mawda sui ha tey mai de mawda sui. Pa mai da le mamma ye. Ko gu ma chen nai ma bu lu nye ni de mi ma diyao. Na gu ka ko pa on lai ni de mai de lu biyo a ye. Chano mai de we ta ba ro mamma ye. Ma ho bu mawda sui. Ko gu chilo da ka ka lai ni de. Ken di gu kwa twa la ra gu ming gu mai de lu biyo ra. Me ma day na long ma si ye la mawda sui he. Besar kata biola ya dole, mama ini melom ya mamu, mau dah sui aten lom si jangu, takkan ni dek itu si di, aten lom si ben niwam lah mama ye, aten lom si lo, aten lom ah dahgu mulu jemu, oh hagu lo jenelu, kau khabi sekarang biol ni rabo, coto mau dah sui, mama di sekarang yuri macam jemu, tigo lara, di sekarang yuri na thambu lara mahu, tini mama tigo lara, mau dah sui go ya tengah ya aw biol lara le. Mama ha, aku cinti gugu galuelo penyau jama macikhebu. Gugu gaya ma sonten siang le menegebu. Di sekarang mau dasui nauta mabiyan kau me. Mama mana jeda tadi. Toda tuni rumah me taupan ni do mama alagu mau dasui ngaji ni. Mabiyo babu mama ye. Mama kan mabiyo si cinti cina kan mabiyo babu. Mama si cinta dulu ni ba me. Mama si cinta resu ye cina cina babi. Kau mi, di luar soye mau dah sui, mandiri gu biar mi, kendi di secara naun ni wa, kendi di ha belau tenazia kau lai dale. Tiga biar ro malah mama, tiga bo mau dah sui biar dulu, mama gu cede soye, mama secara nazi je, mama biar le time lo tabe. Mama ga segera gu kau ye mini ni, mama ga biar soye le biar mabo mama ye, ceno time ne ceno kalu be, awmi ya ro mabo, tapi me mama gu ceno tizi je na teku ro si barre. Era garo cina ha mama gu teni awun cide sura acepe. Mama ma apa indu sa indu si de sura gu cina ti nebi me cina masang si nai no bu mama.
ဒါကြောင့်အရေးစွန်ပြီးမမနောက်ကိုလိုက်လာခဲ့တာပဲကျွန်တော်မှမမကိုချစ်တယ်ဆိုတဲ့စိတ်မှပါတခြားဘာမှမရှိတော့ပါဘူးအခုတော့ကျွန်တော်အဖို့မျောလင်းချက်လည်းမရှိတော့ဘူးပေါ့နော်မမကိုသက်ဆွေကလမ်း၍မေးလိုက်သည်မမပြောတဲ့အတိုင်းမန္တလေးကိုသာပြန်မှမောင်သက်ဆွေမမဒီစကားတွေကိုနောက်ထပ်မကြားပါရစေနဲ့နော်မမနဲ့မောင်သက်ဆွေဟာမိတ်ဆွေတို့လိုပဲနေကြစို့ဟုတ်လားအမတလုံးချင်းပြောနေသည်တို့ရတွင်ဒီစကားလုံးများမှာအသေးနာနာနဲ့ပြောလိုက်ရသောစကားများဖြစ်ကြောင်းကိုမျက်လုံးများကတက်တည်ခံနေသည်မိတ်ဆွေလိုနေကြဖို့ဆိုတာထက်မပြောပါနဲ့မမရဲ့ကျွန်တော်တို့မမတို့နှစ်ယောက်စလုံးဟာအပျော်ဆုံးလူတွေဖြစ်ကြပါမလားစိတ်အစင်းရဲဆုံးလူတွေဖြစ်ကြမလားဒီနှလမ်းပဲရှိပါတယ်ဘယ်လမ်းကိုသွားမလဲဆိုတာမမပေါ်မှာတည်ပါတယ်မမကတစုံတရာပြောရန်ပြုလိုက်သည်တို့ရတွင်မောင်သက်ဆွေကကျွန်တော်ဘုံမျောလင်းချက်ရှိသေးသလားမရှိတော့ဘူးလားကျွန်တော်ဒီတစ်ချက်ပဲသိချင်ပါတယ်တကယ်လို့ကျွန်တော်ကိုမုန်းနေဆိုရင်ကျွန်တော်မျက်နာကိုမကြည့်ချင်ဘူးလို့သာမမတခွန်းနဲ့သာပြောလိုက်ပါမမကျွန်တော်ကိုမမြင်ရတော့ပါဘူးကျွန်တော်ရှိနေတာဟာမမအတွက်စိတ်နှောက်ရှက်တဲ့ဖြစ်တဲ့ဆိုရင်ပဲကျွန်တော်ရှောင်သွားပါမယ်ကိုသက်ဆွေကလိုင်လဲစွာပြောချလိုက်မမဒီကိုသက်ဆွေကိုတနာတယ်လို့ဖြစ်သွားသည်အိုးမောင်သက်ဆွေရဲ့မမကိုဒီလိုမပြောပါနဲ့မမကမင်းကိုနှင်းထုတ်နေတာမဟုတ်ပါဘူးဒီလိုဆိုရင်ကျွန်တော်မျောလင့်ချက်ထားနေရပြရစီဦးမမအိမ်ရှိကကားဆိုင်တန်ကြားရတာဥသက်ထွန်းရောက်လာလေဥသက်ထွန်းဒီဇနီးတဲ့မမနဲ့ကိုသက်ဆွေနှစ်ယောက်ထဲဧကန်းတွင်တွေ့လိုက်ရတော့အခါတစ်ချက်မျှမျက်နှာပြက်သွားသည်သူရတွင်ချက်ချင်းဣန္ဒြေဆေကကိုသက်ဆွေကိုပြုံး၍နှုတ်ဆက်လိုက်တော်မြမြမိကပါရောက်လာကလေးယောက်သားစကားပြောနေကြ၏။နိုင်ဝဲလောက်စကားပြောပြီးနောက်ဥသက်ထွန်းနဲ့မမသည်နှုတ်ဆက်၍ပြန်သွားကြလေ၏။ဥသက်ထွန်းသည်တလန့်လုံးစကားမပြောဘဲစဉ်းစား၍လိုက်ပါလာသည်။ကိုသက်ဆွေနဲ့မမတို့ဧကန်းတွင်နှစ်ယောက်တည်းတွေ့လိုက်ရပုံမှာသင်္ကာမကင်းစရာဟု၍ဘာမှမတွေ့ရတော့လဲစိတ်ထဲတွင်မတူးမတန့်ဖြစ်နေမိသည်။မနှစ်မြို့နိုင်မဲရှိနေသည်ထိုအကြောင်းမမကိုဖွင့်ပြောရန်ဆုံးဖြတ်လိုက်၏။အင်းတို့ရောက်လျင်ဥသက်ထွန်းသည်ထုံးစံအတိုင်းစာကြည့်ခန်းထဲတွင်ထား၍စာဖတ်နေသည်တိုးတော်အစာကိုစိတ်ဝင်စားတော့ပြီသူမျက်စိထဲတွင်မမနှင့်ကိုသက်ဆွေ၏ပုံရိပ်ကိုသာမြင်ရောင်နေသည်စာဖတ်၍မရတော့သဖြင့်အဲ့ရဝန်ခံဤကမ္ဘာထိုင်နေကြအတိုင်းကမ္ဘာထိုင်ရန်ကြိုးစားတော့လည်းမရတော့ပြီဥသက်ထွန်းသည်အိတ်ခမ်းတကားကိုတွန်းဖွင့်ကအခမ်းထဲသို့လှမ်းကြည့်လိုက်မမသည်ကတင်ပေးမလန်မကန်မိတိုင်အောင်ရှိဘလက်ကတိုင်ပေါ်တလုံးပေါ်တွင်စာဖတ်နေသည်မမနဲ့ကိုသက်ဆွေတို့အနေထိုင်ကိုမမအားဖွင့်ပြောတော်မူဟုဆုံးဖြတ်လိုက်တုန်းကတော့ခက်လွယ်လွယ်လွယ်ပြီဟုအောင်းမိခဲ့၏တို့ရသည်တကယ်တိတိဆိုင်ဆိုင်ပြောကြမည်ဆိုသောထင်သလောက်မလွယ်သည်ကိုတွေ့လာရ၏ဥသက်ထုံသည်ဇနီးတဲ့အားမနာလိုခြင်းမဟုတ်ပေဇနီးတဲ့ကိုယောက်ျားတစ်ယောက်နဲ့စကားပြောအယုံများဖြင့်မနာလိုဝန်တိုခြင်းမှာကိုဇနီးအားကိုကပြန်၍စော်ကားရာရောက်သည်အထင်သေးရာရောက်သည်ဟုယူဆမိ၏အကျဉ်လင်များအဖြစ်ပေါင်းသင်းလာကြပြီးနောက်တွင်တယောက်ကိုတယောက်အယုံကြည်ကင်းမဲ့နေကြလျင်ဒီအိမ်အောင်ရည်သည်ဘာအတိတ်ပဲရှိတော်မူနည်းသူသည်မမကိုချစ်မြတ်နိုး၍လင်သားပေါ်တွင်တက်ဆာရှိသောမိမတယောက်ဟုအမြဲတမ်းယုံကြည်ခဲ့သူဖြစ်၏ယခုကိစ္စကိုဖွင့်မေးလိုက်ရမှစ၍တာယာသောသူတို့အိမ်အောင်ရည်သည်မုံတိုင်းတိုက်ခတ်ခြင်းကိုခံရသလိုပြုတ်ကဲသွားမည်ကိုလည်းစိုးရိမ်မိ၏ထိုကြောင့်ဥသက်ထွန်သည်ဆုံးဖြတ်၍မရနိုင်ပဲတကားဝအတွက်အတော်ကြောင့်ရက်နေပြီးမှအောက်ထက်ဧကန်းထဲသို့ဆင်းလာကခောက်တော့ခောက်ပြန်လမ်းလျှောက်၍နေမိပြန်သည်ငါဆုံးဖြတ်ချက်ကိုဖွင့်ပြောလိုက်ရမလားဥသက်ထွန်သည်စိတ်ထဲတွင်ခြေတုံချတုံဖြစ်လျက်ရှိဘယ်ကစ၍ပြောရမည်ကိုတောင်စဉ်းစား၍မရပေဇနီးတဲ့အားကိုသက်ဆွေနှင့်စကားပြောနေသည်ကိုတွေ့ယုံကလေးဖြင့်ဖွင့်ပြောရန်ကလည်းတကယ်တော့မိမိဘက်ကသဘောထားသိရရောက်နေမလားဟုတွေးမိတို့ရတွင်မပြောဘဲနေပါကလည်းကိုသက်ဆွေနဲ့မမတို့တိထက်ရင်းနှီးသွားကြမှာအများပြောစရာဖြစ်မိကိုစိုးရိမ်မိပြန်၏။ဒါလေးအတွက်လည်းရှင်လေးမိပြန်၏။အချိန်နှီးဆိုးလာပြီးသူတို့အိမ်တော်ရဲ့ဖြူပြဲဖြစ်သွားသည်ကိုပူပန်မိပြန်၏။ထို့ကြောင့်ဥသက်ထွန်းသည်အိမ်မော်တို့တက်ကဖြင်းချင်းစွာတက်လာခဲ့၏။အိတ်ခမ်းထဲသို့ဝင်လာခဲ့သည်။မမသည်သူ၏ခြေတံကိုကြားတော့မှစာအုပ်ကိုပိတ်ကာဗဇက်ကိုလက်ဝါးဖြင့်ဖုံး၍တန်းဝင်လာ၏။ကိုကိုအိတ်တော့မလို့လားမမလည်းစာဖတ်ကောင်းကောင်းနဲ့ဖတ်နေလိုက်တာစနာရီတောင်ခွဲသွားပြီမိသေးပါဘူးမမကိုစကားတစ်ခွန်းလောက်ပြောစရာရှိလို့စောစောကတက်လာတာဥသက်ထွန်းကအခန်းထဲတွင်လမ်းလျှောက်ရင်းပြန်ပြောလိုက်သည်ဘာများပြောစရာရှိလဲကိုကိုရဲ့ထူးထူးဆန်းဆန်းမမကအံ့အားသင့်စွာမေးလိုက်တ
Tamu tu cha ni do udah thong ya mu ya go le kekhan ni. Tcha rom ho ba wu. Mama go tri be zaga tkhon pyo chin lo ba. Udah thong ga mama go ma chi be pyo la yi. Mama yin ne twe along ni tet saung de lo date ne phit twa yi. Ba mya tri be sia shi le go go. Mama po ma ba mya ma chin nat da twe lo le. Mama ga udah thong go chi ni yi. Mama yi atwin pyan mu ya ma begadi a phit kin sin do mu ya phit di. A phit kin sin do အပြစ်ကင်းစင်ဆောင်တော့အမှုရာဟုထင်လိုက်သည်ကိုကိုစကားတွေဟာမမအဖို့ထူးဆန်းခြင်းလဲထူးဆန်းနေပါမယ်ဒါပေမဲ့ကိုကိုမှာပြောဖို့ဝတ်တရားရှိတယ်အခွင့်အရေးရှိတယ်လို့ထင်လို့ကိုကိုပြောရတာပဲမမကိုကြည့်ရတာနည်းနည်းသတိလက်လွတ်နေပုံရတယ်ကိုကိုထင်တယ်ဒီအတိုင်းသာမမဆက်သွားနေရင်ဒီနေ့မှာဘေးပတ်ဝန်းကျင်ကပြောစရာဖြစ်လိမ့်မယ်ညာဦးပိုင်းကမောင်သက်ဆွေနဲ့မမတို့ပြောဆိုဆက်ဆံမှုတွေကနည်
တလက်လက်တောက်ပါနေသည်ဘာလဲကိုကိုကမမကိုမောင်သက်ဆွေနဲ့တမျိုးထင်နေဆိုပါတော့ဒါကတော့မမကိုတမင်သက်သက်အပြစ်ရှာတာပဲလို့ထင်တယ်လက်ထပ်ပြီးကစားတော့ကမမဘာသာမမခိုင်းအင်းနေတော့မမဟာရိုးတယ်အားတယ်အရာရှိကတော့လို့မနေတတ်ဘူးဆိုပြီးအပြစ်ရှာတယ်အခုအပေါင်းအသင်းနဲ့လိုက်လိုက်လျောလျောခက်ဆန်ဆန်နေတော့လဲအပြစ်တမျိုးရှာလာတယ်ကိုကိုဒီလိုမတင်ကြတဲ့မျိုးနဲ့ဆိုရင်မမဘယ်နဲ့လို့နေရမလဲမမကရှိုက်တန်နဲ့ပြောလိုက်သူ့အတန်မှာမတိမသားတုံ၍နေဘယ်လိုလုပ်နေရမလဲဆိုတာကိုကိုပြောဖို့မလိုပါဘူးမမဖာသာမမသိပါတယ်မနာလိုဝန်တိုဖြစ်တဲ့စိတ်ဟာမကောင်းမှန်းကိုကိုသိပါတယ်ကိုကိုအလောက်ကိစ္စနဲ့ပတ်သက်လို့ပဲဖြစ်ဖြစ်မမနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ကိုကိုဟာမနာလိုစိတ်မရှိအောင်အမြဲကြိုးစားပါတယ်ဒါပေမဲ့လူမှာလူအလိုက်ဆောင်ထင်ရမယ့်ကျင့်ဝတ်တွေရှိတယ်မမလူကျင့်ဝတ်တွေကိုလူကမဆောင်ထင်လို့ရှိရင်မဆောင်ထင်မှုအတွက်ဒဏ်ပြန်ခတ်လိမ့်မယ်ဒီနေ့ညမမနဲ့မောင်သက်ဆွေတို့ပြောပုံစုပုံကြည်ပုံရှုပုံတွေဟာတမျိုးပဲလို့ကိုကိုထင်တယ်။ကိုကိုပြောချင်တဲ့အကြောင်းအရာတွေကတော့ဒါပဲ။ကိုကိုထင်တယ်လို့ထင်ချင်တယ်လို့ထင်ပေါ့။မမကတော့ဘာမှမထူချဘူး။မောင်သက်ဆွေနဲ့မမဟာရိုးရိုးတက်တန်းဆက်ဆံတာပဲ။မမကနှုတ်ခမ်းကိုမဲ့၍ပြောလိုက်။ရိုးတယ်မရိုးတယ်ဆိုတာကိုကိုအလုပ်မဟုတ်ပါဘူး။မမရဲ့အလုပ်ပါ။မမစိတ်ထဲလဲကိုကိုဝင်ကြည့်နိုင်မယ်မဟုတ်ဘူး။တကယ်ဟုတ်မဟုတ်ကတော့မမပဲသိမှာပဲ။ကိုကိုအဖိုးကတော့ပြောတဲ့လို့ပြောလိုက်တာဝတရားရှိတယ်လို့ထင်လို့ပြောတာပဲ။အော်ဒါဖြင့်မမကပဲဝတရားပြက်ပြီးဖောက်လွဲဖောက်ပြန်လုပ်နေတယ်ပေါ့။ပြောပြီးပါကော။ဝတရားပြက်တယ်မပြက်ဘူးဆိုတာကိုကုတ်ကိုမမင်းနဲ့။မမကိုမမပြန်ပေးပါလို့။ကိုကုတ်ကတော့ကိုကုတ်အတွက်တော့မမကိုကုတ်ကတော့ကိုကုတ်အတွက်ကောမမအတွက်ကောနှစ်ယောက်စလုံးအတွက်ပြောတာပါ။မမရဲ့ယောက်ျားဟာကိုကုတ်ဆိုတာမမသတိရဖို့ကောင်းတယ်။ကိုကုတ်ဟာမမကိုချစ်တယ်။ညံ့လို့တယ်မမချစ်တဲ့လူဟာကိုကိုတယောက်တည်းဖြစ်တဲ့လို့ထင်တယ်။မမဒီကိုသက်ထွန်း၏စကားများကြောင့်အံ့အားတင်သွားသည်။ကိုသက်ထွန်းလိုလူတယောက်ကအချစ်ကြောင်းကိုပြောလာသဖြင့်အံ့အားတင်နေသည်။အချစ်ဆိုတာဒီလိုလူမျိုးတွေရှိမှရှိရလားဟုလည်းတွေးနေမိသည်။မမကတစုံတရာပြောရန်ပြင်လိုက်သည့်တွင်ကိုသက်ထွန်းဟာလက်ကပြနေပြီ။နေဦးမမကိုကိုဆက်ပြောဦးမယ်။ကိုကိုဟာမမကိုချစ်တယ်။ဒါပေမဲ့ဒီစကားကိုပြောရတာကိုကိုအတွက်မဟုတ်ဘူး။ဒီကိစ္စမှာအရေးကြီးဆုံးကကလေးအတွက်ပဲအခုကိုကိုပြောနေတာဟာမလို့လို့ပြောနေတာဖြစ်ချင်းဖြစ်မယ်ကိုကိုအထင်လွဲပြီးပြောနေတာဖြစ်ချင်းဖြစ်မယ်ဒီလိုဆိုရင်မမကိုကိုကိုတောင်းမှန်းတယ်ဒါပေမဲ့မမဖာသာမမခေါင်းအေးအေးနဲ့စဉ်းစားပြီးကိုကိုအထင်လွဲတာဟာလွဲသိမ်းလို့လွဲတာလို့ထွေလာရင်တော့မမပြောတဲ့စကားတွေကိုတည်တည်ချာချာစဉ်းစားပါဒါပဲဥသက်ထွန်းဒီသူပြောချင်ရာတွေပြောပြီးအောက်ထက်သို့ဆင်းသွားသည်မမသည်ငေး၍ကြံ့ရစ်ခဲ့သည်သူမျက်စိထဲတွင်ဥသက်ထွန်းသားငယ်တူတူကိုသက်ဆွေတို့၏ပုံသဏ္ဍာန်သည်တလက်စီပေါ်နေကြသည်အားလုံးပဲနားဆင်ပြီးကြတာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဖတ်ကြားမှုကိုဒီမှာပဲရန်နာဝင်ပြုပါခင်ဗျာ